Lava. Good afternoon, respected Professor and Doctor. I would like to welcome all of you to a Series 2 Hybrid Symposium on Insights into Statin Therapy. We have successfully finished a Series 1 Hybrid Symposium on Insights into Statin Therapy on last 10 June at Melia Yangon. May I introduce firstly, I'm Kitty Sute from Zydus Life Science and I will be the master of ceremony for this program. Today's symposium is organized by Zydus Life Science. Our symposium will be chaired by CIG Professor Nhi Han, Senior Consultant Physician. Our speaker, CIE Professor Nhi Soe, Senior Consultant Cardiologist, will present the lecture on secondary prevention of CVD with effective dyslipidemia management. Firstly, I would like to invite Mr. Gu Xian, Country Manager for Zydus Life Science, onto the stage for opening speech. So Minglava and good afternoon. First of all, thank you very much for coming on holiday for such a valuable and important session. And first of all, I would like to thank Professor Mayhem, right, who has been the regular source of inspiration for all of us. And whenever we are reaching out to him for conducting such kind of a scientific session, and he is always agreeing despite his busy schedule. So thank you very, very much, Siaji. Similarly, I think I would like to thank Professor Min So Wen, right? When we were choosing this topic, last time we were talking about primary prevention, and this time when we thought of taking this symposium to next level, and there is nobody who can maybe give us the light better than him. So thank you very, very much for agreeing as a speaker. So now, and just to give you an update, today once again we are doing this session live, and there are almost 8 cities where this session is going live, and the audience is also attending from the different cities, plus the hybrid. We are using the technology so that how we can maximize the knowledge. Now coming back to the company, right, I would like to share a little bit about Zydus. Now Zydus is there in Myanmar from almost 28 years, and we have a vision basically how we can help in transforming the lives, right, through path-breaking discoveries. And discoveries, when we mean, we are committed to bring the newer medicines to countries like Myanmar at affordable price of global quality. And that's the reason, if you look at, there are almost 500 companies, those who are operating right now in Myanmar. Zydus is the only company which has committed themselves. So we have basically, slides are not going? Yes. Okay, sorry. Yes, you can use clicker. So Zydus has a dedicated plant, and we are the first company who has made an investment. Our investment value, if you consider today, is roughly 35 million. If you look at, this speaks about the commitment of the company where we have set up that plant. And now from last 4 years, we are able to produce the medicines which Myanmar needs. I have worked in Myanmar with different companies, and I can know it is very difficult to get the products which Myanmar requires at an affordable price of global quality. And I'm very happy to share, not only we are able to serve the patients of Myanmar much better, we are also able to help the patients of different LDC countries in Africa. In last 6 months, we have made certain exports. And when I'm talking about exports, I'm not talking about simple medicines like ibuprofen or paracetamol. I'm talking about linagliptin and those complex molecules. So this is a plant which is not only going to help the patients of Myanmar of getting newer medicines at affordable price. With the help of this plant, and Myanmar will now be featuring, and already featuring now on world map of pharmaceutical export. If you look at what are the challenges right now, the challenges is right now the estimated market of Myanmar total pharmaceutical is around 600 million, and which is going to reach out to maybe 100 billion in times to come.
almost 90% of the medicines Myanmar is importing. That is putting a lot of pressure on the economy because currency is moving out and it impacts the day-to-day price of the other things also. Now because of the plant, the only raw material we are importing from India, so the impact we are trying to reduce by helping the economy. This is one. Second, we are bringing the talent, right? When we started this plant almost 5 years back, almost 80% of the employees, those who are working in plant, they came from India. But over a period of time, now almost 80% of the people, those who are working and running the plant, they are locals, right? And I am very proud to share the kind of contribution we have made to the society by developing and nurturing the talent. And I will request you, whenever you get the time, we have that wonderful facility. Please reach out to my team members. We would like to arrange a travel of yours, right? Please go and see by yourself how in Zydus plant we are able to manufacture the medicines of global quality with affordable price. And you will see a lot of local people, those who share that vision, right? Share that vision that we have to make country independent by producing that kind of medicines. Now, when it comes to manufacturing in Myanmar, so obviously we are producing the products which are of global quality. The same raw material which is being used to manufacture the products for India or US operation, same is getting used, same processes. So our commitment to quality is there, and because of the plant, now we are able to serve the patients the products which are patent protected. That's the reason the first gliptin, now the first SGLT2 inhibitors, everything which we have produced in Myanmar, that is for the patients of Myanmar. And you, some of you, those who have already used, you know that is a very, very affordable price. So this is the journey and this is the commitment. I am going to display some of the products, right, which you can find very, very beneficial for the patients. So thank you very much. I have nothing much to say. I'm sure I hand over the session back to MC for a wonderful session. And thank you once again, everyone, those who have come to attend this workshop. Thank you. Thank you, Mr. Guisha, for your opening speech. May I invite our chairperson, CID, Professor Nieha, for your introductory remarks. So firstly, I would like to say a very good afternoon to all of you, those who are physically present here with us and those who are attending online setting. So I'm very honored to chair today's session with the speaker, Professor Min So-win. And as Mr. Kashan and then MC already mentioned that today's session we have accomplished the insight into the statin therapy. The last one, the first one, which has been conducted a few weeks ago. So we have been talking about primary prevention, mainly focused on the lifestyle and then some of the screening and how the GP can deal with the dyslipidemia. So if we look at the symposium, I mean, there are two components you will notice. The one is the secondary prevention. The other one is the effective dyslipidemia management. So this is very important because as a clinicians, every day we are now dealing with more and more patients of non-communicable diseases. So cardiovascular disease are on top of that. And we are dealing with all the lifestyle problems, obesity, diabetes mellitus, chronic kidney disease, and other lifestyle diseases like hypertension is also included because I just forgot because I'm doing the hypertension, the important topics which are very much related to today's topics. So we cannot stay away from the lipids management. So whenever we are talking about lipids management, and there comes statin. Different forms of statin which are available here
Some of those are not available here, and different dosage form. So we have to get the dyslipidemia management to be effective. So how much dose we are going to give in which conditions we are going to give statin. Because I've been in the clinical practice, and every year that we are now having the more and more updated knowledge about statin. So cardiovascular disease are getting more common, and then cardiac events are more common. So what else we do after the cardiac events? So how much statin we have to give? So whenever we are talking about either hypertension or lipidemia, dyslipidemia, or diabetes, so we are now facing which are the target levels. So we need to reach the target level, whatever it is, blood pressure, lipidemia, diabetes. So effective treatments very much depend on how we wisely use the lipidemia, anti-lipidemic medications. So I think this symposium will help a lot for both family physicians as well as for the specialists. So who are daily dealing with the diabetes, obesity, and different forms of lipidemia, on top of that low density lipoprotein as well as hypertriglyceridemias. So many of them are very much important in prevention. These are the set of the preventive measures we have to use to effectively manage the lipidemia and cardiovascular diseases. So even though the lipids become normal, there are still the risk of having some of the events following that. So this is in fact very interesting, and we can use the effective dosage, effective choice of dyslipidemia medication for the utmost benefit of the patients. So I think today, Professor Myesowen, I don't think he needs further introduction. He is well-known cardiologist, senior consultant cardiologist from Department of Cardiology, and he is now working in RU International Hospital. So he is going to discuss about secondary prevention of cardiovascular disease with effective dyslipidemia management. So I'm so much honored to invite Professor Myesowen onto the stage for his presentation. Professor Myesowen, please. Share slide. Share slide card. Click atau lo ya na say. Good afternoon to our CIE Professor Yang. So good afternoon all the colleagues coming for the today's symposium today, and also those attending from the webinar. So it is my pleasure to participate today symposium, secondary prevention of cardiovascular disease with effective dyslipidemia management. Before starting the presentation, I would like to say thank you very much for Zydus to organize this useful symposium for us. So my presentation is secondary prevention of cardiovascular disease with effective dyslipidemia management. So why is cardiovascular disease prevention is needed? So
atherosclerosis disease cardiovascular disease especially coronary heart disease leading cause of premature death worldwide ma leading cause of premature death cardiovascular disease so it affects both men and women not only men both men and women affected premature death cause male ma 38% of the cause cardiovascular disease female တွေမှာဆိုရင် 42% of the premature death cardiovascular disease ကြောင့်ဖြစ်တယ်เนาะအဲ့တော့စောစောကဆရာကြီးပြောသွားတယ်ဒီ cardiovascular disease တွေဖြစ်ရတဲ့အကြောင်းအရာ risk factor တွေရှိလို့ပေါ့เนาะအဲ့တော့ risk factor တွေဖြစ်တဲ့အတွက်ကြောင့်မလို့ cardiovascular disease ဖြစ်တဲ့အခါမှာ patient တွေ cardiovascular disease နဲ့ prevent လုပ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့က primary prevention ရော secondary prevention ရောနှစ်ခုစလုံးလုပ်ဖို့လိုတယ်เนาะအဲ့လိုလုပ်ခြင်းအပြင်ကျွန်တော်တို့ cardiovascular death and mortality ကိုလျော့ကျစေနိုင်တယ်เนาะဆိုတော့အဲ့တော့ what are the risk factor for cardiovascular disease as we all know dyslipidemia hypertension diabetes physical inactivity obesity smoking these are the main risk factor for cardiovascular disease among them the LDL cholesterol is the important causal factor for cardiovascular disease. The 4.4 million death is due to the high LDL cholesterol. Cholesterol ကြောင့်ဆိုတော့ cardiovascular disease mortality တွေများတယ်နော်အဲ့တော့ဒီ slide ကဘာကိုပြထားလဲဆိုတော့ဒီ exposure to LDL ပေါ့နော် LDL exposure များလေ cardiovascular disease ဖြစ်ဖို့ chance များတယ်exposure နည်းလေ cardiovascular disease ဖြစ်ဖို့ chance နည်းတယ်เนาะဒါ internationally recognized concept ပေါ့เนาะအဲ့တော့ဒီ LDL cholesterol က atherosclerosis cardiovascular disease မှာဘယ်လိုနည်းအားဖြင့်ပါဝင်ပတ်သက်နေလဲဆိုလို့ရှိရင်เนาะဒီ slide ကလေးကတော်တော်လေးကိုပြည့်စုံထောပြထားတယ်အဲ့တော့ကျွန်တော်တို့ကိုယ်ခန္ဓာမှာဒီ apoprotein ဆိုတာရှိတယ် triglyceride ဆိုတာရှိတယ် cholesterol ဆိုတာရှိတယ်အဲ့ဒါတွေအားလုံးကိုဒီ liver ထဲမှာသူကနေပြီးတော့ lipoprotein ဆိုပြီးတော့ synthesis လုပ်ထားတယ်အဲ့ lipoprotein ကနေပြီးတော့ blood ထဲကို circulation ထဲကို secrete လုပ်လိုက်တယ်เนาะအဲ့လို secrete လုပ်တဲ့အခါမှာအဲ့ secrete လုပ်လိုက်တဲ့ lipoprotein ပေါ့เนาะအဲ့ very low density lipoprotein ပေါ့ပထမဆုံးကအဲ့ very low density lipoprotein ကနေပြီးတော့ triglyceride တွေထွက်သွားတယ်เนาะlipoprotein lipase ကြောင့် triglyceride တွေထွက်သွားတဲ့အခါမှာဒီ lipoprotein ရဲ့ density ကကျလာတယ်เนาะကျလာတဲ့အခါအဲ့ဒါကို very low density မဟုတ် low density lipoprotein လို့ခေါ်တယ်เนาะremnant of the very low density lipoprotein လို့ခေါ်တယ်အဲ့ရနေပြီးတော့ triglyceride တွေတဖြည်းချင်းထွက်သွားတဲ့အခါမှာသူ့ရဲ့ molecule ကလည်းသေးလာပါเนาะအဲ့မှာ low density lipoprotein ဆိုတာပေါ်လာတယ်အဲ့ဆိုက remnant of very low density lipoprotein နဲ့ဒီ low density lipoprotein ကဒီ endothelium ရဲ့ဟိုဟာကို invade လုပ်နိုင်တယ်နော်ဆိုတော့ဒီ endothelial dysfunction လည်းဖြစ်တယ် LDL နဲ့ remnant LDL ကလည်းများနေတယ်ဆိုရင်ဆိုတော့ LDL ကဒီ endothelium ကို invade လုပ်သွားတယ်နော် endothelium အောက်ကိုရောက်သွားတယ်အဲ့ကိုရောက်သွားတဲ့အခါမှာအဲ့မှာရှိရဲ့ microphage ကနေပြီးတော့ engulf လုပ်လိုက်တယ် engulf လုပ်တဲ့အခါကျ foam cell ဆိုတာဖြစ်လာတယ်အဲ့ foam cell ဖြစ်လာပြီးတော့အဲ့ရနေပြီးတော့ inflammatory marker တွေထွက်တဲ့အခါမှာကျတော့ inflammation ဖြစ်တယ်အဲ့တော့ inflammation ဖြစ်တယ် fibrosis ဖြစ်တယ်အစာပိုင်းက arthroma ဖြစ်တာပေါ့နော်အဲ့ arthroma နဲ့တဖြည်းဖြည်းကြီးလာတဲ့အခါမှာ blockage ရတယ်အဲ့ရနေပြီးတော့ဒီအပေါ်ကfibrous gap က rupture ဖြစ်သွားတဲ့အချိန်မှာ thrombosis ရတယ်အဲ့တော့ thrombosis ရပြီးတော့ blockage ဖြစ်တယ်အဲ့တော့ဒီကျွန်တော်တို့ myocardial infarction ရတယ် stroke တွေရတယ်နော်အဲ့တော့ဒီမှာစောစောပြောတဲ့ atherosclerosis ကိုသူကကြည့်လိုက်မယ်ဆိုရင် atherosclerosis က progressive disease ပေါ့နော် early stage မှာ when you are young there's no atherosclerosis when you are older and if there is a LDL cholesterol increase then there is a ဆိုတော့ပြောတဲ့ foam cell ဆိုတာဖြစ်တယ်နောက် fatty streak ဆိုတာဖြစ်တယ်အဲ့ရနေပြီးတော့ progress ဖြစ်လာတယ် arthroma ဖြစ်တယ်နောက် arthroma ပေါ်ကနေပြီး fibrous gap က rupture ဖြစ်သွားတယ်အဲ့မှာ thrombosis ဖြစ်တယ်ဖြစ်ပြီးတော့ဆိုတော့ပြောတဲ့ myocardial infarction stroke ရတယ်ပေါ့နော်အဲ့တော့ဒီ process မှာအရေးကြီးတဲ့
lipoprotein 3 ခုရှိတယ်ဆိုတော့ပြောခဲ့တယ်ပဲ LDL cholesterol remainder of the low density lipoprotein နောက်တစ်ခုက lipoprotein A ပေါ့နော်အဲ့3ခုကဒီ process မှာအဓိကအနေနဲ့ပါတယ် LDL cholesterol နဲ့ remainder of LDL cholesterol က atherogenic ဖြစ်တယ်ဆိုတော့ lipoprotein A က thrombogenic ဖြစ်တယ်ဆိုတော့အဲ့ component 3ခုဆိုတော့ပြောလဲ rupture ရတယ် thrombosis ဖြစ်တယ်အဲ့တော့ established cardiovascular disease ဆိုပြီးတော့ myocardial infarction တို့ stroke တို့ဖြစ်တယ်နော်အဲ့တော့ဒါက pathogenesis of atherosclerosis progress to the blockage and myocardial infarction stroke ဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ကဒီနေ့ prevention ကိုပြောတဲ့ခါကျရင်ကျွန်တော်တို့က primary prevention ကကျန်ခဲ့တဲ့ဘက်ကပြောသွားပြီအခုကတော့ secondary prevention ပေါ့အဲ့တော့ secondary prevention ဆိုတာလောလောဆယ်ကျွန်တော်တို့လက်ခံထားတာက patient တယောက်က MI ရပြီเนาะ stroke ရပါပြီအဲ့လိုရပါတယ် patient ကိုနောက်ထပ် another MI another stroke မရအောင်လုပ်တာကို secondary prevention လို့ခေါ်တယ်ဒါပေမဲ့တကယ်စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ too late เนาะ patient က already established ဖြစ်သွားပြီ thrombosis ဖြစ်သွားပြီဆိုတော့ဒီ secondary prevention ကလုပ်ကိုလုပ်ရမယ်ဒါပေမဲ့ concept ကကျွန်တော်တို့က too late เนาะကျွန်တော်တို့ရဲ့ concept က primary prevention ဆိုတာအခုဒီအောက်မှာ propose primary prevention secondary prevention ဆိုတာက atherosclerosis မဖြစ်ခင်တည်းက prevention လုပ်တာက primary prevention အဲ့တော့ risk factor တွေကို control လုပ်မယ် hypertension ကုမယ် diabetes ကုမယ်အဲ့ရနေပြီးတော့ atherosclerosis ဖြစ်ပြီဆိုတာနဲ့ thrombosis ဖြစ်တဲ့ထီကိုမဆောင်မနဲ့ atherosclerosis စဖြစ်တဲ့ treatment ပေးတာကိုကျွန်တော်တို့အခုနောက်ပိုင်းက propose ကအဲ့ရစပြီးတော့ prevention လုပ်ရမယ်ဆို secondary prevention ကရှေ့ကိုတိုးသွားတာပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ second prevention က not thrombosis ရမှာ blockage ဖြစ်မှာစတာ secondary prevention က that was a general practice but in future we want to reduce the thrombosis infarction we need to do the secondary prevention early since there is a arthromedas နော်ဆိုတော့အဲ့တော့ကျွန်တော်တို့ရဲ့ secondary prevention ကပို့ပြီးတော့ရှေ့ရောက်သွားတာပေါ့နော်ဆိုတော့အဲ့တော့ secondary prevention အတွက်ဘာတွေလုပ်ဖို့လိုလဲဆိုလို့ရှိရင် this is the guideline for the secondary prevention နော်အဲ့တော့ smoking ဆက်လက်ဖြတ်ရမယ်နော် diet healthy diet လုပ်ရမယ်နော် healthy diet လုပ်ရမယ်အသီးနှံတွေစားရမယ် vegetable တွေစားရမယ်နောက်ပြီးတော့ physical activity လုပ်ရမယ်နော် exercise လုပ်ရမယ်တစ်ပတ်ကိုအနည်းဆုံးနာရီ150အနည်းဆုံးနော်အဲ့တော့ most of the day လုပ်ရမယ်နော်ဒါ general ပေါ့ smoking ကိုဖျက်ရမယ် diet က healthy diet ဖြစ်ရမယ် physical exercise လုပ်ရမယ်နောက်တစ်ခုက body weight ကိုလျှော့ရမယ်နော်ဆိုတော့ဒါ general ပေါ့နော်နောက်စောစောပြောလို့ target က hypertension ကို control လုပ်ရမယ် blood pressure ကို should be less than 140/90 နော်နောက် diabetes ကို control လုပ်ရမယ် hemoglobin A1C should be less than 7%နော်ပြီးလို့ရှိရင် dyslipidemia နော်အဲ့ dyslipidemia မှာ target ကတော့ကျွန်တော် LDL cholesterol ကိုပဲအဓိကလောလောဆယ် current practice က LDL cholesterol ကိုပဲ target ထားတယ်နော်အဲ့တော့စောစောက established cardiovascular disease ရှိလို့ရှိရင်သူ့ရဲ့ target က should be less than 1.4 millimole ဆိုတော့ 55 milligram per cent နဲ့နေရနော်ဆိုတော့ depend on the risk we target the cholesterol level severe AMI တို့ stroke တို့ရထားတဲ့ patient တွေက very very high risk ထဲမှာပါတယ်ဆိုတော့ဒီ patient တွေရဲ့ target က less than 1.4 ဖြစ်ရနော်ဆိုတော့အဲ့တော့ကျွန်တော်တို့ pathogenesis ကိုသိပြီ this is the primary prevention ပေါ့နော်အခုကျွန်တော် second patient တွေချက်ကြည့်အောင်နော် this is the patient who is a 65-year-old gentleman come to the RU hospital with a sudden severe central chest pain stabbing in nature very intense associated with sweating shortness of breath အဲ့တော့ chest pain နဲ့လာတယ်ပေါ့နော် typical angina pain နဲ့လာတယ်သူက no diabetes hypertension risk factor ရှိတယ် hypertension diabetes ရှိတယ် on admission မှာ blood pressure 150 103 sugar 130 sugar တော့မဆိုးဘူးပေါ့နော်အဲ့တော့အဲ့ patient တက်လာတယ်ရောက်လာတာပေါ့နော်ရောက်လာ admit လုပ်လိုက်တယ် ECG ဒီ ECG ကြည့်လိုက်ရင်
SAS ကြည့်ရင်တော့ inferior လို့ထင်ရတယ် inferior လေးမှာ ST လေးတက်နေတယ်ဒါပေမဲ့သူကဒီဘက်က laterally ဒီမှာလည်း ST တက်တယ်နော်ဆိုတော့ကျွန်တော်တို့က ST elevated MI နော် diagnose လုပ်လိုက်တယ်လုပ်ပြီးတော့ admission လုပ်တယ် CCU ကိုတင်ပြီးတော့ investigation တွေလုပ်တယ်နော် X-ray ရိုက်တယ် blood test တွေလုပ်တယ်ပြီးရခါကျတော့ treatment စတာပေါ့နော် treatment စတော့ထုံးစံတိုင်း AMI ဆိုတော့ thrombolytic therapy ပေးတယ်နော်ဒါ this is the ECG after thrombolytic therapy ဆိုတော့ ST ကတော့ပိုတော့မတက်တော့အောင်ကြာပါတယ်နော်ဆိုတော့ this is the investigation အဲ့တော့ investigation ကကျန်တာတွေ UNE creatinine ကောင်းတယ် urea acid ကောင်းတယ်LFT ကောင်းတယ် thyroid ကောင်းတယ်အဲ့တော့ hemoglobin A1C 5.9 ဆိုတော့မဆိုးဘူးပေါ့နော် sugar control ကတော့ကောင်းတယ်ဒါပေမဲ့လို့ cholesterol ကတော့ very high total cholesterol 258 triglyceride 743 နော် very high LDL 129 so this patient no diabetes hypertension dyslipidemia came with the anterior MI so we treat by thrombolytic therapy and these are the other investigation chest X-ray ကောင်းတယ်အခုလုပ်လိုက်တယ် EF ကမဆိုးဘူးကောင်းတယ်နော်ဟိုကျွန်တော်တို့ on time thrombolyze လုပ်လိုက်တယ်ဆရာကြတော့ injury နည်းသွားတာပေါ့နော်အဲ့တော့ရောက်ချင်း cerebral နေပေးတယ်နော်ပေးပြီးတဲ့အခါမှာဒီ patient ကိုကျွန်တော်တို့ follow by angiogram လုပ်တယ် angiogram လုပ်လိုက်တော့ LED မှာ lesion ရှိတယ်နော် LED lesion ရှိတော့ LED ကို stent ထည့်လိုက်တယ်ဆိုတော့ဒီ patient က hypertension diabetes atherosclerosis coronary occlusion AMI တွေရောက်လာပြီ established cardiovascular disease ဆိုတော့ဒီ patient ကို treatment ကျွန်တော် secondary prevention သွားတော့ routine လေးပေါ့နော်အဲ့တော့ secondary prevention ကို guideline မှာဗာတွေပြောထားလဲဆိုလို့ရှိရင် this is the guideline from the ESC we need to general stop the smoking we ask them to stop smoking and change their lifestyle to do the regular exercise and reduce their weight so this is the first preventive measure then we need to control the blood pressure should be less than 140 no pressure control and medication other medication because secondary prevention not only the lifestyle we have the medication to reduce the secondary prevention so in addition to dyslipidemia we need to give the antiplatelet no the antiplatelet ပေးရမယ်နော် beta blocker လိုရင်ပေးမယ်နော် ACE beta လိုရင်ပေးမယ်ပြီးရင်စောစောပြောတဲ့ hypertension control လုပ်မယ် dyslipidemia ကို control လုပ်မယ်နော်အဲ့တော့ step 1 က according to the ESC guideline lifestyle changes stop the smoking control the blood pressure antithrombotic drug and then dyslipidemia management နော်ပြီးလို့ရှိရင် before discharge မှာ we need to tune the treatment so cholesterol and blood pressure if less than 130 is better if patient can tolerate no LDL cholesterol should be less than 1.4 this is the target and other treatment antiplatelet and other treatment so in summary the patient came with the established atherosclerotic cardiovascularity prevention goal is step 1 stop smoking lifestyle optimization control the blood pressure and intense lipid lowering therapy aim to reduce the more than 50% of the LDL cholesterolပြီးတော့ antiplatelet therapy blood pressure control လုပ်မယ်နော်ဆိုပြီးတော့ဒါ guideline ပေါ့နော်ဟုတ်ပြီဒါဆိုရင်စောစောကကျွန်တော်ရဲ့ patient ကျွန်တော်ဘာတွေလုပ်ထားလဲပြန်ကြည့်အောင် antiplatelet ပေးထားတယ်ဒါပေမဲ့ antiplatelet ပေးထားတယ် beta blocker ပေးထားတယ်နော် statin 20 mg high dose ပေးထားတယ်ဒါရောဘာလားတော့မသိဘူးဇာရောဘာဖြစ်မှာပေါ့အဲ့ဒါနဲ့ rosuvastatin ပေးထားတယ်နောက် GI treatment ပေးထားတယ်နောက် blood pressure control လုပ်တယ်ပြီးတော့ diabetic control လုပ်တယ်ဆိုတော့ဒါကျွန်တော်ရဲ့ patient discharge medication ပေါ့နော် secondary prevention တွေပေးထားတာနော်ဟုတ်ပြီကျွန်တော်တို့က secondary prevention ပေးထားပြီဆိုပြီးမျက်စိမှိတ်ပြန်ထုတ်လိုက်လို့တော့မဖြစ်သေးဘူးဒီ patient က control ရလားမရဘူးလား target ရောက်လားမရောက်လားကြည့်ရမယ်နော်ဆိုတော့အဲ့တော့ follow up မှာအဲ့ဒါကြည့်ရမှာပေါ့အဲ့တော့မကြည့်ခင်ကျွန်တော်တို့ကအရင်တော့ evidence တွေ data တွေကိုပြန်ပြီးတော့ကြည့်အောင်နော်ဆိုတော့ the dyslipidemia lipid management မှာကျွန်တော်တို့ကအဓိက LDL cholesterol ပေါ့ LDL cholesterol ကို manage လုပ်ရမယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ LDL cholesterol အလုံးကမလုံလောက်တော့ triglyceride လည်း manage လုပ်ရမယ်ပြီးတော့အခုနောက်ပိုင်း lipoprotein အိမ်လည်း manage လုပ်ရမယ်လို့ပြောတယ်ဆိုတော့
အဓိကတော့ LDL cholesterol ဗတ် triglyceride နဲ့ lipoprotein တွေကိုလည်း manage လုပ်အောင်နော်အဲ့တော့ LDL cholesterol နဲ့ပတ်သက်လို့ trial တွေအများကြီးလုပ်ခဲ့တယ် primary prevention နဲ့လုပ်ခထားတယ် secondary prevention နဲ့လုပ်ထားတယ်နော် primary prevention trial မှာလည်း cholesterol နည်းလေဒီ cardiovascular event rate တွေနည်းတယ်ဆိုတာကိုသိရနော် secondary prevention မှာလည်းဒီလိုပါပဲ secondary prevention မှာ cholesterol နည်းလေကျွန်တော်တို့ further cardiovascular event နည်းတယ်ဆိုတာကိုတွေ့ရတယ်ဆိုတော့အဲ့လိုပေးထားတဲ့ trial လုပ်ထားတဲ့တွေကတစ်ခုနှစ်ခုတော့ကြည့်အောင်အဲ့ဒီထဲမှာကျွန်တော်ပထမတစ်ခုက prove it နော် prove it ဆိုတဲ့ trial TMI22 လို့လည်းခေါ်တယ်နော်သူကအဲ့မှာဗာလဲဆိုတော့စောစောပြောတယ် acute coronary syndrome patient ကို standard therapy ပေါ့ aspirin တို့ဘာလို့ပေးထားပြီးသားကိုသူက2 statin နဲ့ pravastatin နဲ့ atorvastatin pravastatin 40 mg usual dose atorvastatin 80 mg high dose အဲ့နှစ်ခုပေးပြီးတော့ compare လုပ်လိုက်တာပါနော် compare လုပ်ပြီးတော့သူတို့ရဲ့ဒီ endpoint ပေါ့ death တို့ MI တို့နော် stroke တို့ဖြစ်လားမဖြစ်လားဆိုတာကိုကြည့်လိုက်တဲ့အခါကျတော့အဲ့ study မှာ pravastatin ပေးတဲ့အုပ်စုက cholesterol က 21% ပဲကျတယ် mean က 95 mg/% atorvastatin high dose ပေးထားတဲ့လူက 49% ကျတယ် high dose study ကသူက mean က 62 ပေါ့နော်ဆိုတော့အဲ့လို atorvastatin ကပိုကျတယ် pravastatin ကသိပ်မကျဘူး outcome အနေနဲ့ကြည့်လိုက်တော့ atorvastatin ပေးထားတဲ့လူတွေမှာပိုပြီးတော့ outcome ကောင်းတယ်ဆိုတော့အဲ့တော့သူက high dose ပေးတာက patient အတွက် effective ဖြစ်တယ်ပေါ့နော်နောက်တစ်ခုက TNT trial ကကျတော့ဒီ coronary artery disease patient ကို atorvastatin ကိုပဲ low dose နဲ့ high dose ဆိုပြီးတော့ပေးလိုက်တယ် low dose က atorvastatin 10 high dose က atorvastatin 80ပေးလိုက်တဲ့အခါကျတော့ LDL cholesterol က 80ပေးလိုက်တဲ့လူတွေမှာ nearly about mean က 77 စီကျတယ်10ပေးတဲ့လူတွေက100ပဲကျတယ်ဒါပေမဲ့အောက်ကန်းကိုကြည့်လိုက်တဲ့အခါကျတော့ cholesterol ကျတဲ့လူ high dose ပေးတဲ့လူတွေကပို့ပြီးတော့အောက်ကန်းကောင်းတယ်ဆိုတဲ့အခါကျတော့အဲ့ဒါမျိုး evidence တွေပေါ်လာတဲ့အတွက်ကြောင့်မလို့အခုနောက်ပိုင်း guideline တွေမှာ statin ပေးရင် high dose ပေးရနော် establish cardiovascular disease မှာ high dose ပေးရမယ်ဆိုတော့ high dose ကဘာလဲဆိုရင် atorvastatin ဆိုရင် 40 to 80 ပေးရင် high intensity statin လို့ခေါ်တယ်10 to 20 ပေးတာ moderate intensity statin လို့ခေါ်တယ် rosuvastatin ဆိုရင်20 to 40 က high intensity 5 to 10 က moderate intensity အဲ့တော့ကျွန်တော်တို့ clinical practice မှာ patient တွေလာလို့ရှိရင် atorvastatin ကျွန်တော်တို့များသောအားဖြင့် only 20 ပဲ online နော် rosuvastatin 10ပဲ only ရှိတယ်များသောအားဖြင့်နော်ဆိုတော့အဲ့ဒါက high intensity တော့မပါသေးဘူး moderate intensity မှာပဲပါသေးတယ်ဆိုတော့တကယ်လို့ဒါ patient ရ important establish ဖြစ်နေတော့ high intensity ပေးရဆိုတော့အဲ့ဒါ high intensity ပေးပြန်တဲ့အခါကျတော့ကျွန်တော်တို့ကတခါဘာဖြစ်လဲဆိုရင် side effect နော်အထူးဖြင့်ဆရာဝန်တို့ဒူနာပြုတို့ဆရာဝန်အမျိုးတို့ဒူနာပြုအမျိုးတို့ဆိုလို့ရှိရင် side effect ကို very aware ဖြစ်တယ် statin ပေးကြတဲ့ဟိုနာကကြိုက်ပြန်ပြီဒီနာကကြိုက်ပြန်ပြီနော်ကျွန်တော်ကအသေးမကောင်းဘူးလို့ပါတယ်အဲ့ဒါမျိုးရှိတယ်များသောအားဖြင့်ဆရာဝန်နဲ့ပတ်သက်တဲ့လူတွေပေါ့နော်ဒူနာပြုနဲ့ပတ်သက်လူဒါမှလူတွေကိုပေးရင်ဘာမှမပြောဘူးနော်ဆရာဝန်ဆရာမအမျိုးတွေပေးရင်အဲ့ဒါအမြဲတမ်းပြောတယ်နော်အဲ့တော့တကယ်တမ်း data တွေကိုပြန်ကြည့်တဲ့အခါကျတော့ benefit က risk of stroke ကိုအများကြီး prevent လုပ်တယ် coronary event ကိုလည်းအများကြီး prevent လုပ်တယ်နော်ဒီဘက်မှာ percentage နဲ့ပြထားတယ် side effect ကပြောစရာမရှိဘူးနော်အဲ့တော့ cognitive ဒီ statin ပေးလို့ရှိရင်လည်း memory ကြတယ်တဲ့ဒီမှာတို့က no evidence statin ကြလို့ပေးလို့ memory impair ဖြစ်တာမဟုတ်သူကစားရဖြစ်ချင်လို့ဖြစ်တာနော်ဆိုတော့ memory impairment မဖြစ်ဘူးနောက်ပြီးတော့ hemorrhagic stroke ဖြစ်တယ်လို့ပြောတယ်အထူးဖြင့် neurology ကလူတွေကပြောတယ် statin high dose ပေးလို့ရှိရင် stroke ဖြစ်တယ် hemorrhagic ဖြစ်တယ်ဆိုပြီးတော့ neuro ကလူတွေအခုထိပြောတော့မယ်နော်အဲ့တော့ neuro နဲ့ကျွန်တော်နဲ့မတည့်ဘူးနော်သူတို့ကအဲ့တော့ statin ကိုဖြုတ်ချတယ်ကျွန်တော်ကပေးခြင်းတယ်ဆိုတော့အဲ့လိုမျိုးလည်းရှိရယ် very very rare နော် stroke မှာ hemorrhage ဖြစ်တာနောက် liver symptom လည်းဒီမှာရေးတာ incident က very rare liver failure ဖြစ်တာ1 in 100,000တသိန်းမှာတစ်ယောက်ပဲဖြစ်တယ်နော်နောက်တစ်ခုကစီးချိုတချို့က statin ပေးရင်စီးချိုဖြစ်တယ်လို့ပြောတယ်သူက very rare less than 0.1% per year ဆိုတော့1000မှာတစ်ယောက်တောင်မဖြစ်ဘူးနော်အဲ့တော့အစတွေက risk ရှိတဲ့တွေမှာဖြစ်တယ် risk မရှိတဲ့တွေမှာမဖြစ်ဘူးနောက်တစ်ခုက muscle symptom နော်
muscle symptom ဆိုဒီမှာရေးထားတာ SAM statin associated muscle symptom နဲ့ statin ပေးတာနဲ့ဟိုနာကြိုက်တယ်ဒီနာကြိုက်တယ်တကယ်လည်းကြိုက်တာမဟုတ်ဘူးဟိုနာကြိုက်တယ်ဒီနာကြိုက်တယ်ထင်တာเนาะအဲ့ဒါပို့ပြီးတော့ common ဖြစ်တယ်တကယ် myopathy တို့ rhabdomyolysis ဖြစ်တာအရန်ကိုရှားတယ်ဆိုတော့ပြောချင်တာက benefit ကအရန်များတယ် side effect ကအရန်နည်းတယ်ဒါကြောင့်မလို့ဒီဟာကိုကျွန်တော်တို့ကရဲရဲဝံ့ဝံ့ high dose statin သုံးသင့်တယ်ဟုတ်ပြီနော်အဲ့တော့တချို့ဒီမှာဒီ data ကဘာပြတာဆို AML ရတဲ့ patient ကြောက်ကိုကျွန်တော်တို့က statin ပေးတယ်တချို့ကျတော့ဆောစောလို့ side effect ကြောက်လို့ statin ကိုဖြုတ်ပလိုက်တယ်တချို့ကျတော့ dose ကို short လိုက်တယ်အဲ့ဒါကိုသူက study လုပ်လိုက်တဲ့ခါကျတော့ AML ရတဲ့ statin ပေးထားတယ်ဖြုတ်လိုက်တဲ့လူတွေရဲ့ mortality ကပိုပြီးတော့များတယ်နော်ဆိုတဲ့ခါကျတော့ statin ကိုမဖြုတ်ပါနဲ့ AML ဖြစ်ပြီးရင်ဖြုတ်ဖို့ရည်အချက် reason ကောင်းကောင်းရှိမှဖြုတ်ပါမရှိဘဲနဲ့မဖြုတ်ပါနဲ့နော်အဲ့တော့ statin ပေးလို့ရှိရင်ကျွန်တော်တို့ဘာတွေ monitor လုပ်ထားမလဲဆိုရင်အဲ့တော့ lipid profile ကိုဘယ်လောက်ဖောက်မလဲဒီမှာရေးထားတာတော့ treatment မပေးခင်ဖောက်ရမှာပေါ့နော် lipid profile ဖောက်မယ်သူရဲ့ LDL cholesterol ဘယ်လောက်လဲ triglyceride ဘယ်လောက်လဲသိရမယ်နော်ပြီးလို့ရှိရင်ဘယ်အချိန်မှပြန်ဖောက်အောင်မလဲကိုကဆေးပေးလိုက်ပြီဒီနေ့ဆေးပေးပြီးနောက်ပတ်ပြန်ဖောက်လို့တော့မရဘူးနော်သူ့ရဲ့ action လာပြီလား side effect လာပြီလားကြည့်ရမယ်ဆိုတော့ဒီမှာတော့ recommendation က8 to 12 weeks ဆိုတော့2လနဲ့3လကြာမှပြန်စစ်မယ် cholesterol ကိုနော် cholesterol ပြန်စစ်လို့ target မရောက်သေးဘူးဆိုရင် target ရောက်အောင် intensify လုပ်ရမယ်နော်တကယ်လို့ patient ရဲ့ target ရောက်သွားရင်ရောတဲ့ target ရောက်ရင်တော့တစ်နှစ်တစ်ခါတော့စစ်ရင်ရတယ်လို့ပြောတယ်နော်ဒါ cholesterol ကိုဘယ်လောက်စစ်မလဲဆိုပြီးတော့ပြတာပြီးတော့အဲ့တော့စောစောပြောလို့ liver enzyme တက်တယ်ကျွန်တော်တို့က monitor လုပ်ဖို့လိုလား monitor တော့လုပ်ဖို့လိုတယ်တကယ်တမ်းကတော့ treatment မစခင်တည်းက lipid liver function test ကို baseline ဖောက်ထားရမယ်နော်ဖောက်ထားပြီးတော့ after 8 week နော်2လ3လတဲ့ချိန်မှာစောစော cholesterol ကိုပြန်စစ်တာနဲ့တပြိုင်တည်းမှာပဲ liver function မှာပြန်ပြီးတော့စစ်တင်တယ်နော်တကယ်လို့ liver enzyme တက်နေဘယ်လိုလုပ်မလဲတဲ့နော် liver enzyme တက်နေနည်းနည်းပါးပါးတက်နေလို့ရှိရင် less than 3 times ဆိုလို့ရှိရင်ဆက်ပေးပါတဲ့ဆက်ပေးပြီးတော့ liver enzyme ကို monitor လုပ်ထားပါတယ်နော်အဲ့လိုပေးရတဲ့ထဲမှာပို့ပြီးတော့တက်လာတယ်ဆိုရင်တော့ဒါကတော့ဝေဟိုးလို့ရမှာပေါ့နော်တကယ်တမ်းစောစောက data အရဆိုရင် liver dysfunction ဖြစ်တဲ့ rate ကအရန်နေတယ်ဆိုတော့ဖြတ်ပစ်စရာမလိုဘူးဖြတ်ပစ်လို့ရှိရင်စောစောက data အရ patient ကပို့ပြီးတော့ AMI မှာ recurrent AMI ပို့ပြီးတော့ရမယ်နော်နောက်တစ်ခုကတကယ်လို့ more than 3 times ဆိုရင်တော့ခဏရပ်တင်တယ်နော်ရပ်ပြီးလို့ရှိရင်တော့4 ဘက်ကနေ6ဘက်ကြာရင်ပြန်ပြီးတော့ recheck လို့ပြန်သက်သာလာပြီဆိုရင်တော့ statin ပြန်စမယ် low dose ကစမယ်ဒါမှမဟုတ် different statin စမယ်နော်နောက်တစ်ခုက muscle pain တွေရတဲ့လို့ရှိရင်creatine kinase က routine စစ်စရာမလိုဘူး patient ရဲ့ symptomatic ဖြစ်မှာစစ်မယ်နော်စစ်လိုက်လို့ less than 4% တက်တယ်ဆိုရင်တဲ့နော်နှစ်ပတ်လောက်ခဏနားလိုက်နားပြီးရင်ပြန်ပြီးတော့ recheck လုပ်လို့ CK ကဆက်ပြီးတော့တက်နေသေးတယ်ဆိုရင်တော့ statin ကြောင့်မဟုတ်ဘူးတခြား cause ဖြစ်လိမ့်မယ်ရှာကြည့်ရမယ်နော်ကြာသွားပြီဆိုရင်တော့ statin ကြောင့်ဖြစ်နိုင်တယ်အဲ့ကြရင် reintroduce ပြန်လုပ် low dose ကနေပြီးတော့နော်တကယ်လို့4 time များတယ်ဆိုလို့ရှိရင်တော့6ပတ်စောင့်မယ်6ပတ်စောင့်ပြီးတော့ပြန်ပြီးတော့စစ်မယ်စောစောအတိုင်းပါပဲ concept ကဆက်ပြီးများနေလို့ရင်တော့ cholesterol ကြောင့်မဟုတ်တခြား cause ဖြစ်လိမ့်မယ်နော်မများတော့ဘူးဆိုရင်တော့ပြန်ပြီးတော့စလို့ရတယ်နော်ဒါက muscle နဲ့ပတ်သက်လို့ပေါ့အဲ့တော့ကျွန်တော်တို့ကဒီ cholesterol lowering therapy မှာဒီ statin က main treatment ပေါ့နော်ဒါမဲ့လည်းအခုနောက်ပိုင်း statin အပြင်ကို non statin ဆိုတာတွေနော် non statin lipid lowering agent တွေဆိုတာရှိတယ်နော်အဲ့တော့စောစောလိုမျိုး side effect တွေပေါ်တယ်နော် side effect တွေပေါ်တယ် liver enzyme တွေတက်တယ် muscle တွေတက်တယ်ဆိုရင်ကျွန်တော်တို့ကစဉ်းစားရမှာ statin low dose လေးနဲ့ပြန်စလို့ patient က side effect ရတယ်ဆိုရင်ကျွန်တော်တို့ကဒီဟာကို high dose တင်လို့မရတော့ဘူးတင်လို့မရဘူးဆိုရင်ကျွန်တော်တို့က non statin lipid lowering treatment ကိုစဉ်းစားရတော့မယ်အဲ့ထက်မှာပထမဆုံးကျွန်တော်တို့ available ဖြစ်တာ acetamide နော် acetamide ကသူ့ရဲ့ action က intestine မှာဒီ cholesterol absorption ကိုသူက block လုပ်ထားတယ်လုပ်ထားတဲ့ခြင်းအပြင်သူ့ရဲ့မှာ cholesterol နည်းသွားတာပေါ့နော်ဆိုတော့အဲ့တော့တစ်ဖက်က cholesterol absorption ကို short ထားမယ်တစ်ဖက်က cholesterol synthesis ကို break လုပ်မယ်ဆိုရင် effective lipid lowering therapy ရမယ်နော်ဆိုတော့အဲ့တော့ acetamide ကို rosuvastatin နဲ့လည်းပေါင်းပေးလို့ရတယ် simvastatin နဲ့လည်းပေါင်းပေးလို့ရတယ် atorvastatin နဲ့လည်းပေါင်းပေးလို့ရတယ်ပေါင်းပေးလို့ရှိရင်
cholesterol ဟာပို့ပြီးတော့နည်းတယ် LDL ကပို့ပြီးတော့နည်းတယ်ဒါကြောင့်မလို့ acute AMI တွေ acute coronary syndrome တွေမှာသူတို့နှစ်ခုပေါင်းပေးလိုက်တဲ့အခါမှာ cholesterol လည်းကျတယ် mortality လည်းကျတာကိုတွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့က statin နဲ့ ezetimibe ကိုပေါင်းပေးလို့ရတယ်နော်အဲ့တော့ ezetimibe အပြင်တခြားပေါ်လာတဲ့ဟာတွေလည်းရှိသေးတယ်နော်အဲ့ဒီမှာ anti-PCSK9 inhibitor ပေါ့နော် PCSK9 inhibitor ပေါ့အဲ့ဒါကသူကကြတော့သူ့ရဲ့ action ကကြတော့ဘယ်ပေါ်မှာသွားပြီးတော့ဖြစ်တာလဲဆိုတော့ဒီ LDL cholesterol receptor LDL cholesterol receptor ကဒီ LDL တွေကိုသူက trap လုပ်ပြီး LDL တွေကိုသူက degrade လုပ်ပလိုက်တာပေါ့နော် LDL ကိုနည်းစေတာပေါ့အဲ့တော့အဲ့လိုမျိုးမဖြစ်အောင်ဒီ PCSK9 ကသွားပြီးတော့ inhibit လုပ်တယ်ဆိုတဲ့အခါကျတော့အဲ့ PCSK9 inhibitor ပေးလိုက်လို့ရှိရင်ဒီမှာပုံလေးနဲ့တော့ပြထားတယ် LDL receptor ရှိတယ်အဲ့ LDL receptor LDL cholesterol ကိုဖမ်းပြီးတော့သူကဆဲထဲမှာ lysis လုပ်လိုက်တယ် lysis လုပ်တဲ့အခါကျတော့ LDL cholesterol နည်းသွားတာပေါ့တကယ်လို့ဒါ PCSK9 ရှိလို့ရှိရင်သူကအဲ့ LDL cholesterol ကို trap လုပ်တာကိုသူကတားထားတယ်တားထားတော့ blood ထဲမှာ LDL cholesterol တွေများနေဆိုတော့အဲ့တော့ PCSK9 inhibitor သုံးလိုက်လို့ရှိရင်ဒီဘက်က process မဖြစ်တော့ဘူးပေါ့နော်မဖြစ်တော့ရင် LDL cholesterol receptor function လုပ်နိုင်ရင် LDL ဆိုတော့များပါတယ်ဆိုတော့သူမှာသုံးတဲ့ဆေးနှစ်မျိုးရှိတယ် Alirocumab နဲ့ Evolocumab ဒီမှာမျိုးကတော့မရှိသေးဘူးနော်ဒါမဲ့လို့စင်ကာပူမှာသွားပြီးတော့ treatment သွားပြီးတော့ပြန်လာတဲ့လူတွေမှာသုံးနေတာတွေတော့တယောက်နှစ်ယောက်ရှိတယ်နော်ဆိုတော့သူကကြတော့ဒီ LDL cholesterol ကိုလည်းကြားတယ်နော် cardiovascular event ကိုလည်းကြားစီတယ်အဲ့တော့ Fourier trial ဆိုတာလည်းရှိတယ်နော်အဲ့မှာလည်းကောင်းတယ်လို့ပြထားတယ် Odyssey trial ဆိုတာလည်းရှိတယ်အဲ့မှာလည်းကောင်းတယ်လို့ပြထားတယ်နော်ဆိုတော့အဲ့တော့စောစောပြောတဲ့ PCSK9 inhibitor ကိုလည်းသုံးလို့ရတယ်နောက်အသစ်ပေါ်လာတဲ့ဟာတွေရှိသေးတယ်အဲ့ဒါ inclisiran တဲ့နော်အရင်တော့အသေးစိတ်သိဖို့မလိုဘူးနော်သူကလည်းစောစောပြောတဲ့ PSK9 မရှိအောင်လုပ်ပေးတာပေါ့ PCSK9 protein production ကိုသူကရောစေတယ်ခြင်းအပြင်စောစော LDL receptor ကိုသွားပြီးတော့ PCSK9 ကသွားပြီးတော့ trap မလုပ်နိုင်တဲ့အတွက်ကြောင့်မလို့ LDL cholesterol ကို trap လုပ်ပြီးတော့ LDL cholesterol ကို clear လုပ်ပေးတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့သုံးနိုင်တာက statin သုံးလို့ရတယ် PCSK9 inhibitor သုံးလို့ရတယ်စောစောပြောတဲ့ဒီ inclisiran ဆိုတာသုံးလို့ရတယ် PCSK9 ကကြတော့ injection form ရှိတယ်နော်သူကကြတော့နှစ်ပတ်တစ်ခါလေးပတ်တစ်ခါထိုးရတယ် statin ကကြတော့နေ့တိုင်းတောက်ရတယ်နော်ဆိုတော့ PCSK9 siRNA ဆိုတာက inclisiran ကကြတော့တစ်နေ့မှာနှစ်ခါပဲထိုးရတယ်ဆိုတော့သူက compliant ပိုကောင်းတာပေါ့ effective လည်းပိုပြီးတော့ဖြစ်တယ်ဆိုတော့အဲ့ဒါတွေသုံးနိုင်ရင်တော့ကျွန်တော်တို့ရဲ့ lipid management ကပိုပြီးတော့ကောင်းသွားမယ်နော်ဒါပေမဲ့ in Myanmar we stay using the statin နောက်တစ်မျိုးကရှိသေးတယ် bempedoic acid ဒါလည်းစောစောပြောတဲ့ statin နဲ့ action တူတယ် cholesterol synthesis ကို reduce လုပ်တယ် clinically သုံးလိုက်တဲ့အခါကျတော့လည်း effective ဖြစ်တယ်ဆိုတော့အဲ့တော့ available drug for statin lipid ကကြတော့ဒီမှာပြထားတဲ့ statin သုံးလို့ရတယ် ezetimibe သုံးလို့ရတယ် PCSK9 inhibitor သုံးလို့ရတယ်နော်စောစောပြောတဲ့ bempedoic acid ဆိုတာသုံးလို့ရတယ် inclisiran ဆိုတာသုံးလို့ရတယ်အဲ့တော့သူ့အနေနဲ့သူဘယ်နေရာမှာသုံးမလဲဆိုတာပဲကျွန်တော်တို့ကမှတ်ထားဖို့လိုတယ်နော်အဲ့တော့ဟုတ်ပြီအဲ့တော့ဒီလိုမျိုး intensity ပေးလို့ရှိရင်ဘယ်လောက်ကျလဲဆိုဒီမှာပြထားတယ် moderate intensity ဆိုရင် 30% ကျတယ် high intensity ဆိုတာစောစောပြောတဲ့ rosuvastatin 20 atorvastatin 40ဆိုရင် 50% ကျတယ် ezetimibe နဲ့ပေါင်းပေးရင် 65% ကျတယ် PCSK9 inhibitor ပေးရင် 60% ကျတယ်ပေါင်းပေးလို့ရှိရင် 75% 85% ကျတယ်နော်ဆိုတော့အဲ့တော့စောစောပြောလို့ကျွန်တော်တို့ trial တွေလုပ်ထားတဲ့ data တွေထွက်လာပြီးဘယ်လောက်ထိကျတယ်ဆိုတာသိရပြီဆိုရင်ကျွန်တော်တို့က patient ကို treatment ပေးတဲ့အခါမှာဘယ်လိုပေးမလဲဆိုရင်အဲ့တော့ဒီ patient ရဲ့ cardiovascular risk ကဘယ်လောက်ရှိလဲ very high risk လား high risk လားအဲ့တော့အဲ့ risk ပေါ်မှာမူတည်ပြီးတော့သူ့ရဲ့ target က 1.4 လား 1.8 လားနော်ဆိုပြီးအဲ့တော့အဲ့လို 1.4 1.8 ဖြစ်အောင်ဘယ်လိုလုပ်မလဲနော်ဆိုတော့ diet လုပ်မယ် lifestyle လုပ်မယ်ပြီးရင် statin therapy ပေးမယ်နော်ဆိုတော့အဲ့တော့ risk ကိုဘယ်လိုခွဲလဲဆိုရင်စောစောပြောတဲ့ established cardiovascular disease ဆိုရင်တော့ very high risk ထဲမှာပါတယ်
နော် MI ရပြီး stroke ရထားပြီးသွားပြီဆိုရင်တော့ very high risk ထဲမှာပါတယ် MI တို့ stroke တို့မရသေးပေမဲ့ diabetic နဲ့ target organ damage ဖြစ်နေလေ high risk ထဲမှာပါတယ်နော်ဒါစာထဲမှာပါပြီးသားပါ severe CKD ဆိုရင်လည်း very very high risk ပါတယ် calcium scores ချက်မှာ more than 10% ဆိုရင်လည်း very very high risk ထဲမှာပါတယ်သူထဲမှာမပါတဲ့လူတွေက high risk ပေါ့နော်အဲ့တော့ target ကအရင်တုန်းက2016 guideline မှာတုန်းက high risk ဆိုရင် 1.8 70 အောက်ကျရင်ရပြီလို့ပြောတယ်ဒါပေမဲ့အခု2019 guideline ကျတော့ should be less than 1.4 risk များတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကနည်းလေကောင်းလေပဲဆိုပြီးတော့အဲ့တော့ very high risk ဆိုရင် 1.4 နော် high risk ဆိုရင် 1.8 ဆိုပြီးတော့အခုနောက်ဆုံး guideline ပေါ့နော်ဆိုတော့တပြေးချင်း ADA ရဲ့ goal ကတပြေးပြေးရော့လာတယ်အခုလောလောဆယ် current က 1.4 က target ဒါမဲ့လို့အခုပညာရှင်တွေကနည်းလေကောင်းလေဆိုတဲ့ trend ကဆက်သွားနေတော့မယ်ဆိုတော့နောက်ပိုင်းကြလို့ရှိရင် 1.4 မဟုတ်ဘဲနဲ့ 1.0 မြန်ဖြစ်မလားဆိုပြီးတော့ပြောနေကြတယ်နော်ဆိုတော့အခု current guideline 2023အထိကတော့ 1.4 ကမှန်းတယ်2024ကျရင် target က 1.0 ဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့တော့ EAC ရဲ့ treatment guideline ကစောစောက evidence ပေါ်မှာမူတည်ပြီးတော့သူတို့ guideline ထုတ်လိုက်တယ်အဲ့တော့စောစောပြောတဲ့ cardiovascular disease high risk ရှိတဲ့ patient infarct ရတဲ့ patient ဆိုရင်သူက high risk ထဲမှာပါတယ်ဒါကြောင့်မလို့ high potency statin သုံးရမယ် rosuvastatin ဆိုရင်20 atorvastatin ဆိုရင်40စမယ်စပြီးလို့ရှိရင်စောစောပြောလို့ treatment ပေးမယ်2လနဲ့3လကြာလို့ရှိရင်ပြန်ပြီးတော့ cholesterol ပြန်ဖောက်မယ်ဖောက်လိုက်လို့ target ရောက်သွားပြီ less than 1.4 ဆိုရင်တော့ဒါ continue treatment ပေါ့နော်သူကို regular follow ရလုပ်မယ်အဲ့လို2လနဲ့3လကြာလို့ cholesterol ကမကျသေးဘူး target ကိုမရောက်သေးဘူးဆိုရင် acetamide ထည့်ရမယ်နော် acetamide ထည့်ပြီးလို့ရှိရင်2လ3လကြာရင်ပြန်ပြီးတော့ဖောက်မယ်ဖောက်လို့ကိုရောက်ပြီး 1.4 ကျသွားပြီဆိုရင် regular follow ရမကျဘူးဆိုရင်တော့တက်လိုက် statin treatment ပေးရမယ်နော်အဲ့တော့ statin နဲ့ non statin တွေက add လုပ်လို့ရတယ်ဆိုတော့ပြောတဲ့ PCSK9 inhibitor ပေးလို့ရတယ်နော်ဒါသူ့ရဲ့ guideline ပေါ့နော်ကျွန်တော်တို့ရှိမှာကတော့ acetamide ကရတယ်ဆိုတော့ statin နဲ့ acetamide အထိတော့သွားတယ် PCSK9 inhibitor ကတော့ very ဈေးလေးကြီးတယ်ဗမာပြည်မှာလည်းမရသေးဘူးဒါမဲ့လို့တချို့ patient တွေဗမာပြည်ကတချို့ patient တွေ PCI 2ခါလောက်ရတယ်ပထမတစ်ခါ stent ထည့်ထားတယ်နောက်တက်ပြန်ပိတ်တယ်နောက်တက်တခါထပ်ပြီးတော့ stent ထည့်ရတယ်အဲ့လို2ခါလောက် stent ထည့်ရတဲ့လူပေါ့နော်အဲ့လိုမျိုး patient very very high risk တွေဆိုရင်တော့ PCSK9 inhibitor သုံးရတယ်ကျွန်တော် patient တချို့တစ်ယောက်2ယောက်ရှိတယ်နော်အဲ့ဒါသုံးရတယ်ဆိုတော့အဲ့တော့ဒါစောစောက ESC ပေါ့နော်ဟုတ်ပြီ ACC ကြည့်အောင် ACC ကကြတော့လေသူက major cardiovascular event ဆိုတာဆိုတော့ပြောတဲ့ AMI တို့ stroke တို့ peripheral arterial disease တို့အဲ့ဒါကို major cardiovascular disease ပေါ့နော်အဲ့တော့ very high risk ဆိုရင်ဘယ်လိုလူမျိုးလဲဆိုရင်စောစော multiple major ASCVD event အဲ့တော့ infarct လည်းရှိတယ်နော် infarct လည်းရှိတယ် peripheral arterial disease လည်းရှိတယ်ဆိုရင်ဒီ patient တွေက very very high risk မှာပါတယ်နော်ဆိုတော့သူ့ရဲ့ treatment ထဲမှာလည်း high risk ဆိုလို့ရှိရင်သူက high intensity statin ပေးမယ်ပေးလို့ cholesterol ကကျပြီလားမကျဘူးလား monitor လုပ်မယ်တကယ်လို့မကျရင် acetamide ပေးမယ် acetamide ပေးပြီးလို့ရှိရင်စောစောကကျလားမကျလားကြည့်မယ်ကြည့်ပြီးတော့မကျရင် PCSK9 inhibitor ပေးမယ်ဆိုတော့ guideline ကမကွာပါဘူး AHC နဲ့ ESC နဲ့ဘာမှမကွာဘူးအတူတူပဲနော်အဲ့တော့ guideline ပြန်ကြည့်လိုက်ရင်ဒါနှစ်ခု compare လုပ်ထားတာအတူတူပဲနော်ဆိုတော့အဲ့တော့ဒီနေရာမှာကျွန်တော်တို့က step by step treatment ပေါ့ statin hydrostatin ပေးတယ်ပြီးရင်စောင့်မယ်မကြသေးရင် acetamide ထည့်မယ်ပြီးရင်စောင့်မယ်မရရင် PCSK9 ထည့်မယ်ဆိုတော့အဲ့လိုပေးရင် step by step ဆို time က consuming နော် patient ကယောဂဖြစ်နေပြီကျွန်တော်တို့ကနောက်ကနေပြီးတော့လိုက်ရတာနှေးနေတယ်ဆိုတဲ့အခါကျအခု concept ကဘယ်လိုပေါ်လာလဲဆိုတော့ဟို patient တယောက်ကဒီဘက်မှာရေးထားတာ patient တယောက်က cholesterol အစရတက်နေတယ် for example ဆိုပြီးတော့ပေးထားတယ်လာတဲ့က patient ရဲ့ LDL က130ဖြစ်နေတယ်သူ့ကိုကျွန်တော်တို့က 50% goal ကကြတော့ 1.4 ဆိုတော့55ဖြစ်ချင်တယ်ဆိုတဲ့အခါကျတော့ statin အလုံးမဲ့ပေးရင် 50% ပဲကြာမယ် high dose ပေးရင် 50% 130 50% 65ပဲရှိသေးတယ် target မရောက်သေးဘူးဆိုတဲ့အခါကျကျွန်တော်တို့က target ရအောင်စောင့်ပြီးတော့နော်
နောက်2လ3လကြာမှဒီတိုင်းပဲသွားမလားဒါမှမဟုတ်စတွေ့တွေက2မျိုးပေါက်မလားဆိုတော့ new concept ပေါ့နော် guideline မှာတော့အဲ့ဒါမပါသေးဘူးဒါပေမဲ့အခုနောက်ပိုင်း new concept က instead of going step by step we are going to use the combination therapy နော်ဆိုတော့အဲ့ဒါမျိုးလုပ်ရင်ကောင်းမလားဆိုပြီးတော့အခု trial တွေပေါ်နေပြီစလဲသုံးနေကြပြီနော်ဆိုတော့အဲ့မှာစောစောပြောလို့ time consuming ဖြစ်တယ် patient က cholesterol ကများတဲ့အတွက်ကြောင့်မလို့သူက infarct ရဖို့ chance ကများတယ်2လ3လစောင့်နေ2လ3လတည်းမှာ infarct ထပ်ရသွားနိုင်တယ်နော်အဲ့တော့ patient ကိုလည်းချိန်လိုက်ပေါ့နော်အဲ့လိုဖြစ်နေတယ်ဆိုတော့အဲ့တော့အခုနောက်ပိုင်းက combination therapy ဆိုတာပေါ်လာပြီเนาะအဲ့တော့ very very high risk we going to start the 2 lipid lowering agent statin plus ezetimibe เนาะအဲ့လိုအစတွေက target ရအောင်နှစ်ခုစပြီးတော့ပေးမယ်เนาะဒါမှ very very high risk regarding infarct ရတယ်ဆိုရင်3ခုပေးမယ်ဆိုတော့ဒါကနောက်ဆုံး concept ပေါ့เนาะ guideline မှာတော့မပါသေးဘူးဒါပေမဲ့ဒါကနောက်ဆုံး concept เนาะဆိုတော့အဲ့တော့ကျွန်တော်တို့က summary အနေနဲ့ပြောမယ်ဆိုရင် risk ကို assess လုပ်မယ်အဲ့တော့ appropriate therapy ကိုရွေးမယ် high dose statin ပေးမယ် combination therapy စောစောပေးမလားစဉ်းစားရမယ်အဲ့လိုပေးတဲ့အခါမှာ patient ဘက်ကလည်း compliant ကောင်းဖို့လိုတယ် physician ဘက်ကလည်း guideline directed treatment ပေးဖို့လိုတယ်ရမ်းပြီးတော့ပေးဖို့မရဘူးเนาะဆိုတော့ဟုတ်ပြီကျွန်တော်ရဲ့ patient ကိုပြန်ကြည့်အောင်စောစောကကျွန်တော်ပြောတဲ့ကျွန်တော် patient ကလာတော့က hemoglobin A1C 5.9 okay တယ် cholesterol က258 triglyceride က943 LDL က129သူ့ high dose statin ပေးရင် 50% ကျမယ်ဆိုရင်သူကလည်း65လောက်ပဲကြာအောင်ပါပေါ့နော်ဆိုတော့စရနှစ်ခုပေးမလားဆိုပြီးတော့စဉ်းစားရမယ်နော်ဒါမဲ့လို့ဒီမှာတော့ rosuvastatin 20ပဲပေးထားတယ်နော်ဟုတ်ပြီ this is a follow up မှာ LDL cholesterol 56ဆိုတော့ကံကောင်းစွာဖြစ်ပေါ့ luckily ပေါ့ instead of only one statin patient cholesterol LDL cholesterol back to 56 and triglyceride လည်းအော်စရာပဲ triglyceride လည်း128ကြာပါတယ်တခြားဘာမှတော့မပြရသေးဘူးเนาะအဲ့တော့ကျွန်တော်တို့က sugar ကို control လုပ်တယ် blood pressure ကို control လုပ်တယ် patient ကို diet ကို education လုပ်တယ်เนาะ physical therapy physical activity လုပ်ဖို့ပြောတယ် diet physical activity stop the smoking เนาะပြီးတော့ medication ပေးလိုက်တော့ဒီ patient ဒါနောက်ဆုံး follow up ပေါ့เนาะနောက်ဆုံး follow up မှာ LDL cholesterol 56 liver enzyme လည်းမတက်ဘူးเนาะ triglyceride လည်းကျသွားပြီ renal function လည်းကောင်းတယ်เนาะဆိုတော့ဒါ last follow up my patient hypertension diabetes anterior MI previous PCI to LAD hemoglobin A1C 5.8 hemoglobin A1C ကောင်းတယ်เนาะ blood pressure တော့149/80အိမ်မှာတော့ကောင်းတယ်လို့ပြောတယ်ဆေးကန်းရောက်လို့တက်နေတာဆိုတော့သူ့ကို pressure လေးနဲ့တက်တယ် pressure control လုပ်ဖို့လိုတယ်ပြောထားတယ်เนาะ body weight BMI 34များသေးတယ်เนาะအဲ့တော့သူ့ကို body weight ချဖို့ပြောရတယ်เนาะပြီးတော့ pressure ကို monitor လုပ်ဖို့ပြောထားတယ် sugar monitor လုပ်ဖို့ပြောထားတယ်ဒီဆေးကိုသေချာတောက်ဖို့ပြောထားတယ်အဲ့တော့ anti platelet ပါတယ် anti platelet နှစ်ခုပါတယ် beta blocker ပါတယ် atorvastatin rosuvastatin 20 ပါတယ် anti hypertensive ပါတယ် diabetic treatment ပါတယ်เนาะဆိုတော့ဒါကျွန်တော် patient အဲ့တော့ကျွန်တော်တို့ဒီကေတဲ့အဲ့လို patient တွေကို လောက်တဲ့အခါမှာဒီ patient ကတော့ကံကောင်းစွာနဲ့ control ရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့တကယ် real life မှာ treatment ပေးတဲ့အခါကျအဲ့လိုကံမကောင်းလူနာတွေကလည်းဆေးမတောက်ကြဘူးနော်ဆိုတော့ဆေးမတောက်ဘူးဆေးမမှန်မတောက်ဘူးဆေးကမ်းမမှန်မပြဘူးလူနာတွေဘက်ကဆရာဝန်တွေဘက်ကကြတော့လည်း guideline တိုင်းမပေးဘူးနော်အကြောင်းမျိုးကြောင့်ပေါ့နော် guideline ကိုမသိတာလည်းပါရင်ပါမယ်သိရတဲ့လူနာပတ်စံကုန်မှာဆိုလို့လည်းဖြစ်ရင်ဖြစ်နိုင်တယ်နော်ဆိုတော့ guideline တိုင်းမပေးဘူးဆိုတော့မပေးတဲ့ခါကျတော့ကျွန်တော်တို့ recommended treatment မရဘူးနော် benefit ရတဲ့လောက်မရဘူးဆိုတော့အဲ့တော့ကျွန်တော်တို့ကဒီလိုမျိုးမဖြစ်အောင်စူးစမ်းရမှာပေါ့နော်ဆိုတော့ဒီနေ့ program လည်း part of the program ပေါ့ဆရာတို့ကိုကျွန်တော် reinforce လုပ်တာ statin ကအရေးကြီးတယ်ဆိုတဲ့အကြောင်းနော်လူနာတွေဘက်ကလည်းတေချာကုဖို့လိုတယ်ကိုယ့်ဘက်ကလည်းအားစိုက်ပြီးတော့ကုဖို့လိုတယ်နော်ဆိုတော့အဲ့တော့ patient တွေကဘက်ကကြတော့ဘာဖြစ်လို့လဲဆိုတော့ဈေးကြီးတယ်လေဈေးတွေကဈေးကြီးတယ်နော်တချို့က side effect ကြောက်တယ်နော်ပြီးတော့ဆရာဝန်ကိုပြတယ်ဆရာဝန်ကိုသိမယုံဆရာဝန်ပြီးတော့မယုံ Facebook ပြောတာကိုယုံတယ်နော်ဆိုတဲ့အခါကျတော့ဆေးရ effective မဖြစ်ဘူးနော်ဆရာဝန်ဘက်ကကြတော့လေကိုက inertia ဆိုတာ guideline တိုင်းလုပ်မယ်နော်ဒီတိုင်းငါပေးမယ်မဟုတ်
အဆင်ပြေတယ်လို့ပဲကုလိုက်ကြတာဆိုတော့အဲ့လိုလည်းမဖြစ်အောင်နော်ဟောဒါမှနောက်တစ်ခုကတော့ကျန်တာကတော့ကျွန်တော်တို့မနိုင်တဲ့ဟာပေါ့ health system ပေါ့နော် health system ဆိုတာကတော့နိုင်ငံရေးစီးပွားရေးလူမှုရေးအကုန်ပါတာပေါ့ဆိုတော့အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်တော့ patient ကို counsel လုပ်ရမယ် statin ကအရေးကြီးတယ်ဒါတောက်လို့ရှိရင်ယောဂဖြစ်တဲ့ chance ကနည်းသွားမယ်နော် side effect ဆိုတာတကယ်တော့ဘာမှပြောပါလောက်အောင်မရှိဘူးနော်ပြီးတော့ဒီ general risk factor တွေလည်း control လုပ်ရမယ်ဆိုသူတို့ရှင်းပြရမယ်ဆေးကြောင်းလည်းရှင်းပြရမယ် benefit လည်းရှင်းပြရမယ် side effect မရှိဘူးဆိုတာရှင်းပြရမယ်နော်နောက်ကျွန်တော်တို့ physician တွေဘက်ကလည်း high dose statin နော် effective treatment ပေးရမယ်ပေးပြီးရင်တစ်ဖက်ကလည်း side effect ကို monitor လုပ်ထားမယ်နော် cholesterol ကျပြီလားမကျဘူးလား monitor လုပ်မယ်မကျရင် industry ကိုတင်းမယ်နော်နောက်ပြီးတော့တကယ်လို့ patient က intolerant ဖြစ်တယ်ဆိုရင်တကယ်ပဲ statin ကြောင့်ဖြစ်တာလားတခြား cause လားကို evaluate လုပ်ပေါ့နော် statin ကြောင့်ဖြစ်တာနည်းပါတယ်နော် general cause ဖြစ်ဖို့များတယ်ဆိုတော့ဒါကကျွန်တော်တို့ statin ပေးတဲ့အခါမှာလိုက်နာရမယ်စီကံပေါ့အဲ့တော့ကျွန်တော်နောက်ထပ်အပိုလေးနည်းနည်းထပ်ပြောချင်တယ်ကျွန်တော်တို့ကဒီ secondary prevention မှာ statin နော် Dyslipidemia က main factor ပေါ့နော်ဒါပေမဲ့အဲ့တော့ statin ကိုကျွန်တော်တို့စောစောအတိုင်းလူနာလည်းလက်ခံတယ်တောက်တယ်ကိုကလည်း guideline တိုင်းလုပ်တယ်ဒါပေမဲ့လို့ patient mortality က 100% တော့မလျော့ပါဘူးတခြားအကြောင်းတွေရှိသေးတယ်အဲ့ဒါကိုဘာခေါ်လဲဆိုရင် residual risk factor လို့ခေါ်တယ်နော် residual risk factor ဆိုတာဘာတွေလဲဆိုလို့ရှိရင်ဒီမှာကတော့ကျွန်တော်တို့ ADL ကိုပဲ emphasize လုပ်ပြီးတော့ပြောနေတာပေါ့နော် statin ပေးမယ် statin နဲ့မရရင် add-on therapy ပေးမယ် combination ပေးမယ်ဟုတ်ပြီစောစောပြောတယ်နောက်ဘာတွေကြံသေးလဲစောစောပြောတယ် triglyceride နော် triglyceride ကျွန်တော် patient ရ triglyceride များတယ်ဒါပေမဲ့ statin အလုံးနဲ့ပဲသူကကျသွားတယ်ဆိုတော့နောက်ထပ်ပေးစရာမလိုဘူးဒါပေမဲ့လို့ triglyceride များရင်လေ risk factor အနေနဲ့ပဲပါတယ်စောစောက thrombogenesis မှာပါတယ်အဲ့တော့ triglyceride ကိုလည်းကျွန်တော်တို့က deal လုပ်ဖို့လိုတယ် monitor လုပ်ထားရမယ်နော်အဲ့တော့ triglyceride ကိုဘယ်လို monitor လုပ်မလဲဆိုရင်triglyceride များလို့ရှိရင်များသောအားဖြင့် patient တွေက secondary cause ရှိတတ်တယ်ရှိတဲ့ခါကျတော့အဲ့တော့ secondary cause ရှိလား diabetes ရှိလား metabolic syndrome ရှိလား nephrotic syndrome ရှိလားနော်အဲ့တော့ Cushing syndrome ရှိလား thyroid ရှိလားအဲ့လို secondary cause ရှိရင်အဲ့ secondary cause တွေကို treatment ပေးရမယ်နော်ပြီးတော့မှအဲ့ဒီ triglyceride တက်တာကိုကျွန်တော်တို့က statin ပဲ first track ကတော့ statin ပဲ statin ပေးထားတဲ့နဲ့နော် triglyceride ကဆက်တက်နေသေးရင်တော့အဲ့အချိန်မှာသူကomega 3ပေါ့နော် omega 3လည်းပေးလို့ရတယ် phenolphthaleate လည်းပေးလို့ရတယ်နော်ဒါပေမဲ့ first track ကတော့ statin ပဲအဲ့တော့ one of the residual risk factor က triglyceride other residual risk factor ဆိုတာရှိသေးတယ်အဲ့ထဲမှာကျွန်တော်စောစောက mention လုပ်သွားတယ် lipoprotein A အခုက lipoprotein A row ကလည်းတက်လာတယ်နော် not only LDL lipoprotein A ကလည်း important risk factor ဆိုတဲ့အခါကျတော့အခုနောက်ပိုင်း LDL cholesterol ပေးရတာနဲ့ patient တွေက recurrent attack တွေရနေလို့ရှိရင်ဒီ patient တွေက lipoprotein A တက်နေလားဆိုတာကို check လုပ်ရမယ်သူ့ကို treatment ပေးသင့်တယ်เนาะအဲ့ဒါကတော့ကျွန်တော်တို့ဗမာပြည်မှာလက်လန်းမပြီးသေးဘူး theory ရပါတော့နောက်တခြားဟာတွေကဘာတွေလဲဆိုရင်ဒီ cardiovascular disease မှာ not only statin not only lipoprotein anti inflammatory လည်းပါတယ်နော် anti inflammatory လည်းပါတဲ့ခါကျတော့ anti inflammatory ပေးလို့ရှိရင်ဘာဖြစ်လို့ဆိုတော့အားလုံးသိတဲ့အတိုင်း HSCRP တက်တဲ့လူတွေက risk ပိုများတယ်နော် inflammatory ကလည်း involve ဖြစ်တယ် pathogenesis မှာအဲ့တော့ statin ပေးရင် statin က cholesterol လည်းကျတယ်ဒီ HSCRP လည်းကျတယ်ဆိုပြီးတော့ကျွန်တော်တို့က statin ကိုဦးစားပေးပြီးတော့သုံးတယ်ဒါပေမဲ့လို့အဲ့လိုပေးပြီးမဲ့လည်းတချို့ patient တွေမှာ HSCRP ကတက်တုံးမယ်ဆိုတော့ other cause of inflammation other parameter တွေရှိနိုင်သေးတယ်ဆိုတော့အဲ့ဒီ anti inflammatory တွေနဲ့ try လုပ်နေတယ်အခု colchicine ဆိုတာသုံးတယ်နော်ပြီးတော့ဒီ anti nice ကျန်တဲ့ methotrexate တွေပေါ့နော် disease modifying drug တွေသုံးနေတဲ့ trial တွေလည်းအခုလုပ်နေပြီနော်ဆိုတော့ anti inflammatory effect လည်းပါနိုင်တယ်ဆိုတော့ဒီမှာဆိုတော့ tocilizumab ဆိုတာကျွန်တော်တို့ COVID မှာသုံးနေတဲ့ tocilizumab လည်းနောက်ပိုင်းကျရင်ကျွန်တော်တို့ recurrent MI မှာသုံးမလားတော့မပြောတတ်ဘူးဆိုတာဒါ residual risk factor တွေကိုလုပ်နေတာเนาะဆိုတော့အဲ့တော့ကျွန်တော်ပြောတာတော်တော်ကြာသွားပြီဆိုတော့ I would like to conclude my presentation so prolonged lower LDL is associated with lower established cardiovascular risk throughout the range of study တိုင်းမှာပြတယ် LDL ကနည်းလေ risk နည်းလေပဲเนาะအဲ့တော့ guideline recommended treatment ပေးရမယ် dose ကို adjust လုပ်ဖို့လိုတယ်
lifestyle change ကတော့မဖြစ်မနေလုပ်ရမယ် statin ကတော့ first line treatment ပြီးရင် add-on treatment ပေးရမယ်အဲ့တော့ဒီ recommended goal ကိုရအောင်လုပ်နိုင်လို့ရှိရင် patient တွေကိုရဲ့ cardiovascular event ကိုလုပ်နိုင်တယ်ဆိုတော့အဲ့တော့ဒီ slide လေးနဲ့ကျွန်တော်ဒီကုန်းချုပ်ချင်ပါတယ်ကျွန်တော်တို့ရဲ့ LDL cholesterol goal ကကြလာတော့ဆိုတော့ကျတော့ I have some bad news for you တဲ့ when your cholesterol has remained the same the result finding have changed နော်ဆိုတော့ target က 1.4 ဖြစ်သွားပြီ maybe 1ဖြစ်သွားမယ်နောက်ကြဆိုတော့အဲ့တော့ cholesterol တော့မတက်ဘူးဆိုပေမဲ့မတက်ပေမဲ့လည်းတက်နေရင်လည်းအခြေအနေမကောင်းဘူးဆိုတာကိုပြနေပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ် Thank you so much, Professor Nyesowe, for your valuable presentation. May I invite Dr. Tia Sophie, Therapy Manager for Statin Life Science, onto the stage for your presentation. Okay, CIE Professor မြင် CIE Professor မြင်ဆိုဝင်နေတကွာကြွားလာတဲ့ပြည်သက်ဆရာများအားလုံးမင်္ဂလာပါဆရာတို့အမတို့ဒီနေ့မှာအားလက်တဲ့ကြားရကနေပြီးတော့ကျွန်တော်တို့ Zydus ကနေပြုလုပ်ခြင်းပါတဲ့ဒီ CME Symposium Program လေးကို join တဲ့အတွက်ကြောင့်လည်းဆရာတို့အားလုံးကိုကျေးဇူးတင်ပါတယ်ဆရာကျွန်တော်ကတော့ Zydus Life Science မှာ Field Therapy Manager ဒေါက်တာတီဟာဆော့ဖြစ်ပါတယ်ဆရာကျွန်တော်တို့အနေနဲ့ဒီနေ့ပေါ့နော်ဆရာဒီကျွန်တော် presentation လေးကိုပေါ့ကျွန်တော်အားလုံးမယိုးနိုင်တဲ့စာသားလေးပေါ့ prevention is better than control ဆိုတဲ့စာသားလေးနဲ့စကြင်ပါတယ်ဆရာဆရာတို့အားလုံးဒီပေါ့နော်ဒီအတိုင်းပဲကျွန်တော်တို့ဒီယောဂါတွေဆိုတာမဖြစ်ခင်မှာ prevent လုပ်လို့ရှိရင် patient တွေအတွက်ပါဒန်နေသွားမယ်ဈေးစကားတွေလည်းနေသွားမယ်ပေါ့နော်ဆရာကြီး professor မြင့်စိုးဝင်းကလည်းအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့အများကြီးလည်းကျွန်တော် knowledgeable ဖြစ်တဲ့ lecture တစ်ခုပြောပြီးတော့ပါပြီကျွန်တော်တို့အနေနဲ့ကတော့ company site ကနေပြီးတော့ဆရာကြီးတို့နေ့စဉ် treat လုပ်နေတဲ့ patient တွေအတွက်ကိုပေါ့နော်ကျွန်တော်တို့ရဲ့ Zydus Life Science မှာနေပြီးတော့ဘယ်လိုမျိုးဆရာတို့ patient တွေအတွက်offer more ပေါ့နော်ဘာတွေပေးနိုင်လဲဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ present လုပ်ချင်ပါတယ်ဆရာအနေငယ်များပါကျွန်တော်အနေနဲ့ပထမဆုံး global data ရပါတော့ဆရာတို့အားလုံးလည်းသိတဲ့အတိုင်းပဲကျွန်တော် global မှာဆိုလို့ရှိရင် IHD patient တွေ1/3လောက်က high cholesterol ဖြစ်နေကြရဲဆိုတဲ့ဟာလေးပါဆရာဒါကြောင့်မလို့ဆရာတို့အနေနဲ့ပေါ့နော်ဆရာတို့ patient တွေအတွက်ဆရာတို့ patient တွေ smiley heart ပေါ့ smiley heart ဆိုတော့ healthy heart ပေါ့နော်သူတို့ရဲ့ဆရာတို့ patient တွေမှာဒီ cardiovascular disease တွေကနေကင်းဝေးဖို့ဆိုလို့ရှိရင် cholesterol ကိုအကောင်းဆုံး control လုပ်ထားဖို့လိုအပ်ပါတယ်ဆရာကျွန်တော်တို့ဒီအဲ့ဒီအတွက်ဆိုလို့ရှိရင်တော့ကျွန်တော် Zydus Life Science ကနေပြီးတော့ Zyrova 510 mg ကိုကျွန်တော်ဆရာတို့ easily available ရနိုင်ပါပြီဖြစ်ပါတယ်ဆရာနံပါတ်1အနေနဲ့ကတော့ကျွန်တော်ဒီ Zyrova ဆိုလို့ရှိရင် more than 10 country မှာဒီပေါ်တော့ဆရာဝန်ပေါင်းများစွာနေပြီးတော့ယုံကြည်မှုရှိစွာနဲ့အသုံးပြုနေတဲ့ brand လေးဖြစ်တဲ့ဆိုတဲ့အကြောင်းကိုပဏာမပြောကြားခြင်းပါတယ်ဆရာနောက်တစ်ခုကတော့ဆရာတို့အနေနဲ့ Zyrova 5 mg ကိုဆရာတို့ patient တွေမှာ initiation therapy အနေနဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့အတိုင်းပဲပေါ့နော်အခုဆိုလို့ရှိရင် total cholesterol ရော LDL ရောအပြင် triglyceride ကိုလည်းချဖို့လိုပါတယ်ဆရာအဲ့ဒီအတွက်ဆိုလို့ရှိရင်လည်း Zyrova 5 mg ကနေပြီးတော့ triglyceride ကို -8.9% ထိချပေးနိုင်တယ် LDL ကိုတော့ -26.5% ထိချပေးနိုင်မှာဖြစ်ပါတယ်ဆရာဒါကတော့ initiation therapy ပေါ့နော်ဆရာတို့ ਨੇ အကယ်၍ဆရာတို့တခြားသောဒီပေါ့နော် statin တွေပေးထားတယ်ဒါမှမဟုတ်တခြားသော rosuvastatin statin ပေးထားတယ် control ထက်လိုခဲ့မယ်ဆိုလို့ရှိရင်လည်း Zyrova 5 mg ကို switch လုပ်လို့ရပါတယ်ဆရာအဲ့ဒီမှာဆိုလို့ရှိရင်လည်း Zyrova 5 mg ကို switch လုပ်တဲ့ patient တွေအားဆိုလို့ရှိရင်ကျွန်တော်အစ uncontrol ဒီ graph မှာဆိုလို့ရှိရင် 35.4% uncontrol ကနေပြီးတော့ကျွန်တော်ဒီပေါ့နော် Zyrova 5 mg ကို switch လုပ်လိုက်တဲ့အခါမှာ 83.3% ပြောချင်တာကတော့ဒီ control ရတဲ့ patient ပမာဏတက်လာရဲဆိုတာလေးကိုလည်း information လေးပေးချင်ပါတယ်ဆရာနောက်တစ်ခုကတော့ဆရာတို့အနေနဲ့ပေါ့နော်ဒီ primary prevention အနေနဲ့ Zyrova 10 mg ကိုပေးခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ patient တွေရဲ့ဒီ lipid profile တွေကိုအကောင်းဆုံး control လုပ်ပေးနိုင်မှာဖြစ်ပါတယ်ဆရာနောက်တစ်ချက်ကတော့ကျွန်တော်တို့ဒီ Zyrova ဆိုလို့ရှိရင်ကျွန်တော်တို့ဒီ Elite Factory ကျွန်တော်တို့ဒီ local မှာပဲမြန်မာနိုင်ငံမှာပဲထုတ်လုပ်ထားတယ်ထုတ်လုပ်တဲ့ပုံစံတွေကလည်းကျွန်တော်တို့ direct compression technology ကိုအသုံးပြုထားတဲ့အတွက်ကြောင့်မလို့ stability ကိုအကောင်းဆုံး maintain လုပ်ထားနိုင်ပါတယ်ဆရာတို့ patient တွေပေါ့နော်ဒီ throughout the process မှာ ဆေးရဲ့ efficacy ကိုအကောင်းဆုံး maintain လုပ်ထားနိုင်တဲ့အတွက်ကြောင့်မလို့ဆရာတို့လုံးဝကိုယုံကြည်မှုရှိစွာနဲ့ဒီ Zyrova ကို prescribe လုပ်လို့ရပါတယ်ဆရာနောက်တစ်ချက်ကတော့ကျွန်တော် cross povidone နဲ့ disintegrate လုပ်တဲ့အတွက်ကြောင့်မလို့အဓိကတော့ optimal
better solution ရမယ် absorption ပေါ့နော် absorption အကောင်းဆုံးနဲ့ bioavailability optimal bioavailability ကိုပေးစွမ်းနိုင်မှာဖြစ်ပါတယ်ဆရာအဲ့တော့နောက်ဆုံးတစ်ချက်ကတော့ safety ပေါ့နော်ဆရာဒီကျွန်တော်တို့ကတော့ fully automated process ကြောင့်မလို့ဒီဆေးမှာဆိုလို့ရှိရင် microbial contamination ကိုအကောင်းဆုံးထိန်းထားနိုင်တယ်ဆရာတို့ patient တွေမှာဆိုလို့ရှိရင်ဆေးကို purity အပြည့်နဲ့ပေါ့နော်ဒီအကောင်းဆုံး prescribe efficacy ကိုအကောင်းဆုံးပေးမှာဖြစ်ပါတယ်ဆရာဒါလေးကတော့ကျွန်တော်နောက်ဆုံး highlight လေးပါဆရာအရေးလဲကြီးပါတယ်ဆရာကျွန်တော်တို့ဒီ brand တွေမှာဆိုလို့ရှိရင်ကျွန်တော် innovator brand နဲ့ကျွန်တော် bio equivalent trial တွေရှိကြပါတယ်ဆရာတချို့ brand တွေလည်းမရှိကြပါဘူးကျွန်တော်တို့ကတော့ဒီ innovator brand နဲ့ bio equivalent study မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ concentration versus time ပေါ့နော်ဒီဘယ်အချိန်မှာဘယ်လောက်ထိ blood ထဲမှာ concentration ရောက်နေလဲဆိုတော့ဆေးရဲ့ concentration ကို innovator နဲ့ရှင်တဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့က innovator နဲ့ bio equivalent ဖြစ်တယ်ဆိုတာလေးကိုဒီ graph မှာလည်း proof လုပ်ထားပါတယ်ဆရာဒါကြောင့်မလို့ဆရာတို့ patient တွေမှာဆိုလို့ရှိရင်ဒီလိုမျိုးကာလမှာဆရာ innovator brand တွေကိုသုံးဖို့ပြီးလို့ရှိရင်ဈေးကြီးတဲ့ brand တွေကိုသုံးဖို့ဆိုတာ patient တွေအတွက်တကယ်ကို big challenge ပါဆရာအဲ့လိုမျိုးအခြေအနေမျိုးမှာ Zyrova 510 mg နဲ့ဆိုလို့ရှိရင်ဆရာတို့ patient တွေက affordable ဖြစ်စွာနဲ့ပဲပြီးလို့ရှိရင်ဒီ lipid profile ပေါ့နော် LDL control အကောင်းဆုံးရမယ်ဆိုတာလေးကိုလည်း information ပေးခြင်းပါတယ်ဆရာကျွန်တော်အနေနဲ့ကတော့ဒါကတော့ဒီ Elitech factory ကနေထုတ်တဲ့ Zyrova ဆိုလို့ရှိရင် patient တွေအတွက် affordable price လေးဖြစ်တယ်ဆိုတာလေးကို market ထဲမှာရှိတဲ့ brand တွေနဲ့ရှင်းပြီးတော့ပြောထားတာပဲဖြစ်ပါတယ်ဆရာဆရာတို့အနေနဲ့လည်းဒီလိုမျိုး affordable ဖြစ်တဲ့ price ရနိုင်တဲ့ဒီ Zyrova ကိုလည်းဆရာတို့ patient တွေမှာယုံကြည်နဲ့သုံးစွဲပေးဖို့ပြောကြရင်လည်းကျွန်တော် presentation လေးကိုညီကုန်းချုပ်ချင်ပါတယ်ဆရာဆရာတို့အားလုံးလည်းကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့Thank you, Dr. Diazo. Now we are open for question and answer session. We all can ask the question freely now. So while we are waiting for the questions coming from those who are attending in person or those who are attending online, so you can send the SMS. I think we are quite happy to respond to the question. Yes, yeah, please. Hello, ကျွန်တော်ကဒေါက်တာခင်မောင်စိုးပါဆရာ MC1 နဲ့81ကျောင်းဆင်းတာပါဆရာပထမဦးဆုံးတော့ဆရာကျေးဇူးတင်ကြောင်းပြောလို့ပါဆရာ My question ကတော့ဆရာပြော LDL cholesterol level 55ဆိုတာဆရာ secondary prevention ကိုပြောတာလားဆရာ primary prevention ရောဘယ်လောက် LDL cholesterol ဘယ်လောက်လဲဒါလည်းနေဆရာဒါ first question ပေါ့နော်ဆရာSecond question ကဆရာဟို HDL cholesterol ကြောင့်နေမှာ HDL cholesterol နဲတာက risk factor တခုဖြစ်နိုင်လားဆရာအဲ့ဒီတခု Thank you ပါဆရာဆရာဟို primary prevention ကကျွန်တော်နည်းနည်းစလိုက်မယ်နော်ဟိုပထမပိုင်းဟို section တခုမှာတော့ကျွန်တော်နည်းနည်းအဲ့ဒါလေးလည်းပြောထားခဲ့ပြီးပါပြီဒီနေ့ကတော့ secondary prevention ကိုတော့ focus လုပ်တာပေါ့နိအဲ့တော့ primary prevention ကတော့ဆရာတို့မှတ်မိမယ်ဆိုရင်ကျွန်တော်ကဘယ်ဟာပဲဖြစ်ဖြစ် lipid lowering therapy သွားခါနီးမှာဘယ်သူတွေကို screen လုပ်တင်လဲเนาะအဲ့ဒါကို risk stratification ဆက်သွားပါတယ်ဆရာသွားတော့အဲ့မှာသူ target level စီတော့ရှိတာပေါ့เนาะဆရာဒါဒီနေ့ secondary prevention တော့ more intensive we have to use much more higher dose of statin ဆိုတော့ဆရာဦးမြင့်ဆိုရင်လည်းI just congratulate Professor Minsowin who is just sitting beside me before the Q&A section. Professor Minsowin are very clear, very concise, and then they're very comprehensive. And then a lot of take-home messages. Not lowering automation and change to road ma who bigger I let pure now la tan ni let to pure to ara not a miai was how let Jesus in your the chaining ma pure jamare. See how those in but not the primary prevention around the loud or intensive people, not to the lady risk for Maramuti. So I think maybe I'm just welcome to respond to the question because you are the speaker of the symposium. General secondary prevention ပြောတာပါနော် secondary prevention ဆိုတာဆောစောပြောလို့ establish cardiovascular disease ဖြစ်သွားတဲ့လူတွေမှာပြောတာဆိုတော့အဲ့ဒါက
general secondary prevention အခုကျွန်တော်တို့ပြောနေတာ high risk ကိုပြောတာပါเนาะအဲဒါကြောင့်သူ့ရဲ့ target က 1.4 ဖြစ်သွားပြီเนาะဆိုတော့ သူကနေပြီးတော့တဆင့်နေသွားတဲ့လူတွေကြတော့ established cardiovascular disease တော့မဖြစ်သေးဘူးเนาะမဖြစ်သေးပေမဲ့လို့ high risk မှာပါတယ်เนาะ high risk မှာပါတယ်ဆိုတာစောစောပြောတယ်ဒီဘယ်လို patient မျိုးလဲဆိုလို့ရှိရင်ဒီ risk factor တယောက်တစ်စုံတစ်ယောက်က risk factor တက်ဆရာ cholesterol တခုတည်းတက်လူကတော့ဘာမှမဖြစ်သေးဘူးเนาะ cholesterol တခုတည်းတက်ဒါမှမဟုတ်လို့ရှိရင် blood pressure တက်နေတယ်เนาะ blood pressure ပဲတက်တယ်ကျန်တာဘာမှမဖြစ်ဘူးနောက်တစ်ခုက diabetes ရှိတယ် target organ မဖြစ်သေးဘူးဆိုရင်အဲ့ဒါမျိုး patient တွေရတယ် high risk မှာပဲပါတယ်ဆိုတော့ကျွန်တော်တို့ကဟိုရှေ့ပိုင်းမှာကျွန်တော်ပြောသွားတာ secondary prevention ဆိုတာ thrombosis ဖြစ်မှာစတယ်လို့ဆိုပေမဲ့လို့တကယ်တမ်း secondary prevention က atherosclerosis ဖြစ်တယ်စရမယ်ဆိုတော့ကျွန်တော်က infarct မဖြစ်ခင်တည်းကစရမယ်ဆိုတော့စောစောပြောတဲ့ diabetes patient နော်ဆိုတော့ hypertension patient တွေမှာ stroke မဖြစ်သေးဘူး infarct မဖြစ်သေးဘူးဒါပေမဲ့ဒီလူတွေကိုလည်းကျွန်တော်တို့က propose secondary prevention ပေါ့ဒါမဲ့လို့ actually primary prevention နဲ့မှာပါတယ်နော်ဆိုတော့အဲ့လူတွေကိုလည်းစောစော target ရှိတယ်စောစော high risk က 1.4 စောစောပြောတဲ့ cholesterol တွေအရင်တက်တယ်သွေးပေါင်တွေအရင်တက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် target ကဘယ်လောက်ထားလဲဆိုလို့ရှိရင် 1.8 ထားတယ် cholesterol LDL cholesterol 1.8 စောစောပြောလို့စီးကြိုလည်းမရှိဘူးဆရာရဲ့စောစောပြောလို့ family history လည်းမရှိဘူးဆိုတဲ့လူက low risk တွေမှာပါသွားတာပေါ့နော်အဲ့လို low risk ဖြစ်လား high risk ဖြစ်လားဆိုတာကိုကျွန်တော်တို့က risk score တွေရှိတယ်ဥရောပမှာဥရောပသုံးတဲ့ risk score ရှိတယ်နော်ကျွန်တော်တို့အာရှတိုက်မှာတော့ကျွန်တော်တို့မှာကိုယ်ပိုင် risk score မရှိဘူးဒါမဲ့လို့ WHO ကနေပြီးတော့ risk score ဆိုတာလောက်ထားတယ်အဲ့တော့အဲ့မှာဘာတွေလောက်ထားလဲဆိုရင်ဆရာအသက်ကဘယ်လောက်လဲသွေးပေါင်ကဘယ်လောက်ရှိလဲ cholesterol ကဘယ်လောက်ရှိလဲဆိုပြီးတော့အဲ့ဒါကိုကြည့်ပြီးတော့ဆရာယောဂမဖြစ်သေးဘူးเนาะအဲ့ဒါမျိုးကြည့်ပြီးတော့အဲ့လူနာတွေကိုကျွန်တော်တို့က risk ခွဲလိုက်တာပေါ့ risk ခွဲလိုက်ပြီးတော့အဲ့မှာ low risk ဆိုလို့ရှိရင်စောစောက target ကဘယ်လောက်လဲဆိုလို့ရှိရင် less than 3 millimole တဲ့ဒီမှာ116ပေါ့နော်ဆိုတော့အဲ့တော့ patient တယောက်ကိုကြည့်ပြီးတော့ဆရာ risk ကိုခွဲရမယ်ဘာမှမဖြစ်သေးတဲ့လူက primary prevention နဲ့တော့ရောက်ပါမယ်ဒါပေမဲ့သူ့ရဲ့ risk ကဘယ်ထဲဝင်လဲဆိုတာကြည့်မယ်အသက်ရဲ့ blood pressure ရဲ့ cholesterol ရဲ့သုံးခုကြည့်ပြီးတော့ risk ကိုကြည့်လိုက်နော် WHO ကနေပြီးတော့ပေးထားတဲ့ risk score ရှိတယ်နော်အဲ့ဒါကိုကြည့်လိုက်ပြီးတော့ဆရာ low risk ထဲမှာပါရင် target ကသူက130လောက်မှထားရင်ရတယ်လို့ပြောတယ်နော်သူတဲ့ပို့ပြီးတော့ယောဂများလာပြီတွေးတိုးတွေရှိလာပြီစီးကြိုတွေတက်လာပြီဆိုရင် family hyper dyslipidemia ရှိပြီဆိုလို့ရှိရင် risk ကပိုတက်သွားပြီအဲ့ဒါဆိုရင်သူ့ရဲ့ target ကထပ်ပြီးတော့ကျပါမယ်နော်ဒါပထမ question ပေါ့ second question ကကြတော့ HDL cholesterol အဲ့တော့ကျွန်တော်တို့က LDL cholesterol ကို bad cholesterol လို့ခေါ်တယ် HDL cholesterol ကို good cholesterol လို့ခေါ်တယ်နော်ဆိုတော့စောစောကဒီ HDL cholesterol ကကြတော့ဒီ cholesterol ဒီ LDL cholesterol တွေကို liver နေပြီးတော့ degradation လုပ်တဲ့ထဲမှာသူက participate လုပ်တယ်လို့တော့ LDL HDL cholesterol များရင် LDL ကိုများချပေးနိုင်တယ်ချပေးနိုင်ရင် LDL cholesterol ကျသွားတယ်ကျသွားရင်ကောင်းတယ်ပေါ့နော်ဆိုတော့အဲ့တော့ HDL cholesterol များရင်ကောင်းတယ်နည်းရင်မကောင်းဘူးเนาะဒါပေမဲ့ကျွန်တော်လောလောဆယ် practice က LDL cholesterol ကိုပဲကြည့်ရเนาะဒါပေမဲ့လို့ဘယ်လိုလူမျိုးတွေမှာလဲဆိုလို့ရှိရင်တချို့က LDL cholesterol နည်းပြီးတော့ယောဂဖြစ်နေတဲ့လူတွေရှိတယ်ဆိုတော့အဲ့လူတွေမှာကြတော့တခြား factor တွေစဉ်းစားရင် one of the factor HDL cholesterol ပေါ့ဆိုတဲ့အခါကျတော့အခုနောက်ပိုင်းက LDL cholesterol ကိုခွဲလိုက်တယ်ဆိုရင် HDL cholesterol နဲ့ non HDL cholesterol ဆိုပြီးနှစ်ခုခွဲပလိုက်တယ် HDL cholesterol ဆိုတာ good cholesterol non HDL cholesterol ဆိုတာ bad cholesterol non HDL cholesterol တွေမှာ LDL တို့ပါတယ် triglyceride တို့ပါတယ်ဆိုတော့ပြောတဲ့ lipoprotein A တို့ပါတယ်ဆိုတော့အဲ့တော့ HDL cholesterol နဲ့ non HDL cholesterol ကို ratio ရှာလိုက်လို့ HDL cholesterol ကများပြီးတော့ non HDL cholesterol ကနည်းနေတာကောင်းတာပေါ့HDL ကနည်းပြီးတော့ non HDL ကများနေမကောင်းဆိုတော့အဲ့ treatment ကလည်းအဲ့ပုံမှာမူတည်ပြီးတော့
9 cholesterol ကိုဘယ်လောက်ထားမယ်ဆိုပြီးတော့ target ရှိတယ်အဲ့တိုင်း treatment ပေးရတယ်ဆိုတော့ HDL cholesterol နည်းတာမကောင်းဘူးဒါပေမဲ့ treatment ပေးမပေးရ HDL cholesterol နည်းတာကို target မလုပ်ဘူး9 HDL cholesterol ဘယ်လောက်ရှိလဲကိုပဲ target လုပ်ပြီးတော့ treatment ပေးတယ်ရှင်းပြရတယ်ရှိပါတယ်နည်းနည်းဆက်ဆက်ဆိုဆရာမေးတာတော်တော်ကောင်းတဲ့ question ဆိုတာဘာလို့ကျွန်တော်တို့ကဒီ risk stratification ဆိုတာကိုလုပ်ရတယ်ဆရာဒါမှလည်း very high risk ပေါ့လေ high risk မှာဆရာဦးမြင့်ဆိုရင်ပြောဆို very risky ဖြစ်တဲ့အုပ်စုကတခါရှိနေပြန်အောင်အဲ့တော့ risk stratifications လုပ်တဲ့အခါမှာဥပမာအားဖြင့်ဆရာ Canadian guideline ဆိုရင်သူက Framingham scale ကိုသုံးတယ်ပေါ့နော် score ပေါ့တချို့ကတော့ဒီ ESC ကတော့ score system ကိုသုံးတယ်အဲ့တော့အဲ့ဒါတွေက risk calculator လေးရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီ risk calculator ဆဲမှာဖြည့်ပြီးမှပဲကျွန်တော်တို့က risk stratification လုပ်ရအောင် risk stratification ဆရာတို့လည်းသိမှာပါကျွန်တော်တို့ hypertension management မှာလည်းအားလုံးကဒီအရာတွေကဆက်ဆက်နေရဆရာဒီ obesity ရဲ့ diabetes ရဲ့ lipids ရဲ့ဒါကျွန်တော်တို့ကဒီ perspective ကဒီနေ့က lipid perspective အနေနဲ့ကြည့်တာ哦ကျွန်တော်ကဒီ hypertension ဘက်က cardiovascular အကုန်လုံးကဒီက scope ကဒီထဲမှာmulti dimensional ဖြစ်နေရောတစ်ခုချင်းသွားတော့ focus လုပ်တော့လေကျန်တဲ့ factor စီကပါတာပေါ့ focus လုပ်တာတစ်ခုပေါ့အဲ့တော့ဆရာ risk stratification စလိုပါတယ်ဆရာဦးမြင့်ဆိုရင်ဆွေးနွေးတော့ WHO က risk calculator risk stratification ကျွန်တော်ဒီထဲမှာထည့်ရအောင်အဲ့တော့သူနည်းသူဟန်နဲ့သူ target စီရှိသွားတယ် for example ဆရာဘာမှမရှိဘူးသက်40ကျော်ဒါ screen လုပ်ကြည့်တယ် diabetes မရှိ hypertension မရှိဘူးကိုယ့်ကိုစိတ်ဘူးလို့တယ် LDL လေးတက်နေတယ်တော့ဆေးတောက်မယ်ဒါမှမဟုတ် lifestyle modification လုပ်မယ်ပေါ့116ဆိုသူကျွန်တော် reference rate အောက်ကိုကြားတယ်ဆိုရင်ပြီးတာပဲပေါ့เนาะဒါ risk ပါဒါပေမဲ့ diabetes hypertension ရှိလာရင်တော့ I think they need a statin နော် statin ကို target level တိုင်းချရမယ်ပြီးတော့ still we have to maintain the cholesterol level ပေါ့เนาะအဲ့တော့ targets က LDL ဝဲသွားတယ် HDL ကတချို့ကဆရာတို့ statin တို့တချို့ဆေးတွေကတော့ HDL အနည်းငယ်တက်တယ်လို့တော့ပြောကြတာပေါ့เนาะဒါပေမဲ့ဒါကတော့ကျွန်တော်တို့အရေးကြီးတာကျွန်တော် focus လုပ်တဲ့ထဲမှာမပါဘူးအဲ့တော့ exercise လုပ်တယ် lifestyle လုပ်တယ်ဒါဆိုလဲ HDL တက်နိုင်တယ်လို့ပြောတာเนาะအဲ့တော့ကျွန်တော်တို့ HDL တက်ရင်တော့ကောင်းတယ်ဒါပေမဲ့ the focus has been on the LDL even that TG နဲ့ LDL သွားရင် triglyceride တက်တော့မှကျွန်တော်က even the first line of treatment က statin လို့ပဲသွား statin ကိုကျွန်တော်ကစနောက်မှ control ရအဲ့တော့ဆရာလည်းပြောသွားတာရှင်းတယ်အရင်တော့ triglyceride ဆိုကျွန်တော်တို့ကသိဂရုမထားဘူးပေါ့နော် LDL က focus လုပ်နောက်ပိုင်းကျဒါ triglyceride ကလည်း one of the important risk factors for cardiovascular disease ဆို triglyceride လည်းချရမယ်ဒါလည်းကျသွားရင်ကောင်းတယ်ဆိုပြီးတော့ကျွန်တော်ဒီနောက်ပိုင်း change ဖြစ်သွားတာပေါ့နော်အဲ့တော့ဆရာLDL ကတော့ with the current evidence and ongoing evidence I think we have to accept that the lower the better တော့ nearly ကောင်းနေပေါ့နော်အဲ့တော့တချို့တွေက argue လုပ်ရတယ် cholesterol ဆိုတာလည်းခန္ဓာကိုယ်ထဲမှာလကားဖြစ်လာတာမဟုတ်ဘူး steroids တွေလုပ်တယ် membrane synthesis တွေဆိုတော့ many of the physiological functions are depends on the cholesterol အဲ့တော့အဲ့ဒါတွေကတော့ဆရာတို့ရှိနေမှာပေါ့နော်ဒီနေ့ cardiovascular aspect ကတော့ကျွန်တော်တို့ the lower the better နော်အဲ့တော့ဆေးတွေအတွက်လည်းသိ cause effect တွေလည်းမဖြစ်စေချင်ဘူးပေါ့နော်အဲ့တော့မလိုတဲ့လူကိုလည်းတခါတည်းအများကြီးကျွန်တော်တို့ကဒီ intensive treatment ပေးစရာမလိုဘူးလိုတဲ့လူကိုလိုသလိုပေးမယ်အဲ့ထက်မှအရေးကြီးတာ on top of that lifestyle modification ပါဗျာအဲ့တော့ကျွန်တော်တို့တွေ့နေရလာတယ်စစ်တယ်ပြီးတယ်နောက် treatment လေးယူရတယ်နောက် cholesterol ကျသွားတယ်နောက်6လတစ်နှစ်ဒီလိုပဲပြန်စစ်လိုက်တခါပြန်တက်လာတော့နော်အဲ့တော့အဲ့ဒါတွေကတော့မဖြစ်သင့်ဘူးပေါ့နော်တေကြာလာတွေနဲ့မြတ်ဒီ cholesterol level ကို life long ဒီဟာကိုထိမ့်သိမ်းထားနိုင်မှု we have to use different measures including the lifestyle modification ဆရာတို့ပြောပါဆရာမေးမဲ့သူ any more question here yes Dr. Tewin ကို Tewin မေးပါခဲ့ဟုတ် thank you ပါဆရာဆရာယူဆိုရင်like secondary prevention နဲ့ lipid management တွေကိုအားတော့အများကြီးကျွန်တော် knowledge တွေတူတက်ပါကျေးဇူးတင်ပါဆရာကျွန်တော် discuss လုပ်ချင်တာဟိုဆရာတို့ဒီ high CVD risk တွေကိုကျွန်တော် assess လုပ်ပြီးတော့ patient တွေ treat ရတာ risk high risk patient တွေကျွန်တော် management ပေးတဲ့အခါမှာကျွန်တော်ဟို risk တွေကိုချပေးတဲ့ဆေးတွေကိုပေါ့နော်သုံးကြတာပေါ့နော် hypertension anti hypertensive ဆိုလဲ high risk CVD risk ကြားတဲ့ဒီဆေးတွေကိုရွေးချယ်ပြီးသုံးတယ်လို့နောက် diabetes ဆိုလဲ anti diabetes တွေမှာလဲ risk ကိုချပေးတဲ့ diabetes ဆေးတွေကိုသွားရတာပေါ့နော်အဲ့ကို case တွေကို treatment ပေးတဲ့အခါမှာအခုဆရာကျွန်တော်ဒီဆရာရဲ့ case လေးကိုကျွန်တော်ကြည့်လိုက်တော့ဆရာပြပြတဲ့ case မှာကျွန်တော်တစ်ချက်ဒီလိုနေတာ diabetes management မှာဆရာဟ
ပေါ့ပေါ့ဆရာ linacliptin နဲ့ metformin သုံးတာတွေ့ပေါ့နော်ဆရာ SCLD2 လို့ခေါ်တယ်Harris ကိုကြားတဲ့ဆေးမပါလို့လေဘာဖြစ်လို့လဲကျွန်တော်တို့အနေနဲ့ဆိုလို့ရှိရင်အဲ့ဒါလေးပေးဖို့စိတ်ထဲမှာဖြစ်ပါလေဆရာမပေးတာဘာလို့လဲဆရာသိချင်ပါဆရာ Thank you ပါဆရာအခုနောက်ပေါ်တဲ့ဒီ GLP-1 တို့ SCL2 beta တို့က cardiovascular disease ကိုကြားတယ်ဆိုတော့ benefit ဖြစ်တယ်ပေါ့နော် benefit ဖြစ်တယ်ဆိုတော့ဒီကောင်တွေကိုသုံးသင့်တယ်ပေါ့နော်ဒါမဲ့လည်းအခု currently even in America မှာဒီဈေးကြီးတယ်ဆရာနော်ဈေးကြီးတယ်ဆိုတော့တာမန်အဖြစ် first line drug အနေနဲ့တော့မသုံးဘူးနော်ဆရာကိုတော့နားမှာမရှိဘူးကျွန်တော်မှရင်ထောက်မဲ့သူမရှိဘူးအဲ့တော့ကျွန်တော်တို့ guideline မှာဆိုရင် metformin first try ပဲနော် metformin first try metformin နဲ့ control မရမှာနောက်ထပ်တစ်ခု add လုပ်မယ်ပေါ့နော် add လုပ်တဲ့ဟာတော့ဒီ SCL2 လည်း add လုပ်လို့ရတယ်နော်ဒီ sitagliptin တို့ linacliptin တို့လည်း add လုပ်လို့ရတယ်ဆိုတော့တကယ်လို့ add လုပ်ရင်တော့ SCL2 ဒါမှမဟုတ် GLP-1 add လုပ်ရင်တော့သူ့အတွက်ပို့ပြီးတော့ကောင်းပါတယ်ဆရာဒါမဲ့လည်းဒီ patient မှာတော့ကျွန်တော်တို့ metformin first try ပေးထားတယ်ပြီးတော့ဒီ linacliptin ပဲပေးထားတယ်တကယ်လို့သူ့ရဲ့ EF ကကျနေမယ်ဆိုရင်တော့သူက EF ကကောင်းနေတယ် EF ကကျနေတယ်ဆိုရင်တော့ကျွန်တော် SGL2 သွားတော့မှာနော်ဒါပေမဲ့ကိုက EF ကမကျနိုင်ဘူး EF ကကောင်းနေတယ်နော်နောက်ပြီးတော့သူ EF လည်းကောင်းတယ် intervention လည်းသိချာရထားတယ်ဆိုတော့ကျွန်တော်တို့အခုလောဆယ် risk factor control လုပ်မယ်ဈေးတက်တာနဲ့ control ရတဲ့ဟာကိုပဲဦးစားပေးရမယ်တကယ်လို့ additional risk တခုပေါ်လာတယ်EF ကကျသွားတယ်ဆိုရင် SGL2 တက်ပဲဒါမှမဟုတ်ရင်တကယ်လို့ဒီတဲ့ပို့ပြီးတော့ another infer ရမယ်ဆိုရင်ဆိုတော့ GLP-1 က risk ကျတယ်ဆိုတော့အဲ့ဒါကိုသုံးမယ်လောလောဆယ်ကတော့ဒါပဲသုံးတာတော့မယ် Thank you ပါဆရာဆရာတို့ online ကလည်းတစ်လှည့်အလှည့်ပေးလိုက်မယ်နော်အဲ့တော့တင်လိုက်ပြီနော် okay which statin atorvastatin or rosuvastatin is more preferred in ESRD on hemodialysis patient with ischemic heart disease questions are patient are already on hemodialysis patient ကျွန်တော်နည်းနည်းလေးစပြီးဆွေးနွေးမယ်နော်အဲ့တော့ ESRD မှာကျွန်တော်တို့ statin နာသုံးပါတယ်ဘာလို့ဆိုတော့ end stage renal failure chronic kidney disease 3 to 5 stage 3 to 5 all are they are very high risk for the atherosclerotic cardiovascular disease ပေါ့အဲ့တော့ statin ကိုသုံးပါတယ်ဒါပေမဲ့ကျွန်တော်နားလည်ထားတာကတော့ if patient is already on the hemodialysis without studying statin ဆိုရင်တော့မပေးဘူးလို့ကျွန်တော်သိထားတယ်ဒါတော့ဆရာဦးမြင့်စိုးဝင်းနဲ့ဆွေးနွေးမှာပါအဲ့တော့ patients already being on the statin ဆိုရင် we can continue the statin treatment during the dialysis patient အဲ့တော့ dialysis မရှိသေးရင်ကတော့သူ statin ကတော့ကျွန်တော်ပေးရမယ်လို့ကျွန်တော်နားလည်ထားပါတယ်ဒါတော့ကျွန်တော်ဆွေးနွေးချက်ပါဆရာဦးမြင့်ဆိုရင်ဒီကတော့2 scenario ပေါ့ CVD လည်းပါတယ်နောက် coronary ischemic heart လို့ကျွန်တော်တွေးလိုက်တယ်เนาะအဲ့တော့အဲ့ဒါလေးကတော့နည်းနည်းလေးတော့ပို့ပြီးတော့နည်းနည်း complex issue ဖြစ်သွားပါတော့ဆရာနည်းနည်းလေး response လုပ်ပေးပါခင်ဗျာအဲ့တော့ကျွန်တော်တို့က ischemic heart disease ရှိတဲ့ patient တယောက်မှာ statin သုံးမယ်ဆိုလို့ရှိရင် high dose statin သုံးမယ် number 1 က rosuvastatin သုံးမယ် number 2 က atorvastatin သုံးမယ်เนาะအဲ့ဒါ statin နှစ်ခုသုံးလို့ရတယ်ဆိုတော့ဒီ high dose statin သုံးရင် cholesterol ကျမယ် patient အတွက် benefit ဖြစ်မယ်ဆိုတော့ general rule ကတော့နှစ်ခုစလုံးသုံးလို့ရတယ်เนาะဒါမဲ့လို့တချို့ paper တွေထဲမှာဗာပြောလဲဆိုရင် ESRD မဟုတ်သေးဘူး early stage ပဲရှိသေးတယ်ဆိုရင်ဒီ rosuvastatin သုံးတဲ့ patient တွေမှာmicroalbuminuria ရတယ်ပို့ပြီးတော့များတယ်ဆိုတော့ renal သမားတွေက microalbuminuria ရတာသိမကြိုက်ကြဘူးဒါ disease ရဲ့ progression ကိုပို့ပြီးတော့များစေတယ်လို့ပြောတယ်ဆိုတဲ့အခါကျတော့ generally early CVD မှာ rosuvastatin နဲ့ atorvastatin ကိုပို့သုံးလို့ရှိတယ်မသုံးအောင်လို့မပြောဘူးသုံးလို့ရတယ်ပို့သုံးလို့ရှိတယ်နော်နောက်တစ်ခုကဆရာဦးမြင့်ပြောသလို HD လုပ်နေတဲ့ patient တွေမှာ statin ရဲ့ role ကမရှိဘူးလို့ပြောတယ်နော်ဒါမဲ့လို့တစ်ဖက်ကကျွန်တော်ဘက်ကပြန်စဉ်းစားရင်ကျွန်တော်ရဲ့ very very high risk မှာ CVD
end-stage CKD က very very high risk မှာပါတယ်ဆိုတော့ကကြဒီ patient ကဒီဘက်က cardiovascular event ဖြစ်ဖို့ chance ကများတယ်နော်များတဲ့အတွက်ကြောင့်မလို့ renal ဘက်ကမပေးပေမဲ့လို့ကျွန်တော်ဘက်က established cardiovascular disease ရှိနေပြီဆိုရင်တော့ကျွန်တော်ကတော့သုံးပါပဲ statin so a kind of debate ပေါ့နော်ကျွန်တော်ဟိုဗာနဲ့ chair လုပ်တဲ့လူ moderate လုပ်တဲ့လူနဲ့ speaker နဲ့ပေါ့လေ anyway these are the food for the thoughts ပါဆရာတို့ဒီလိုလေးဆွေးနွေးသွားရင်ဆရာတို့ပြန်ဖတ်တဲ့အခါလေးလာနောက်ပြန်ကြည့်တဲ့အခါကျတော့လေ literature စီကတော့မျိုးစုံရှိနေမှာပဲပေါ့နော်ဒါကျွန်တော်ကတော့ CKD aspect ကပြောတယ်ဆရာဦးမြင့်ဆိုပြန်ဒီ case က ischemic coronary heart disease ပါရှိနေတယ်ပေါ့နော်အဲ့တော့ atorvastatin ဆရာကတော့သုံးမယ်လို့ပြောပါတယ်နော်အဲ့တော့ကျွန်တော်တို့အားလုံးမှတ်သားရတယ်ပေါ့နော်ဆရာဒါလေးတခုပါ Now question တခုသွားရအောင်Now questions are what is the role of triglyceride in NMI and stroke triglyceride ကြဘူးဆေးထပ်ထဲဖို့လိုပါသလားဆရာတဲ့ဟို presentation မှာတော့တော်တော်လေးတော့ရှင်းရှင်းလင်းလင်းဆရာပြောသွားပြီးပါပြီ triglyceride ကြဘူးကတော့ဟိုကြတဲ့နေတဲ့ residual risk factor ဆိုတာလည်းရှိတော့ triglyceride ကြရင်တော့လည်းပိုကောင်းတာပေါ့နော်ဘာလို့လဲဆိုတော့ဒီ patient ကပြောရတဲ့ထဲမှာ myocardial infarction or stroke ဆိုတော့ဒီနှစ်ခုသလုံးက very severe form of atherosclerotic cardiovascular disease ဖြစ်ပါတယ်ဆရာဖြည့်ဆွဲဟိုဆွေးနွေးနေတာရှိပါလားဆရာဦးမြင့်ဆိုရင် triglyceride နဲ့ပတ်သက်တော့ကျွန်တော်ဒီ presentation ပထမပိုင်းမှာatherosclerosis ရဲ့ timeline ဆိုတာရှိတယ်အဲ့မှာဘာရေးထားလဲဆိုလို့ရှိရင်အဲ့ lipoprotein ပေါ့အဲ့ lipoprotein ဆိုရဲဟာကျွန်တော်တို့ low density lipoprotein high density lipoprotein ပေါ့အဲ့ lipoprotein ကဘာနဲ့ဖွဲ့စည်းထားတာလဲဆိုရင်သူ့ထဲမှာအပို B ဆိုတာပါတယ်နောက်တစ်ခုက triglyceride အပို B molecule ပါတယ် triglyceride ပါတယ်နော်ပြီးတော့ cholesterol ပါတယ်နော်ဆိုတော့အဲ့တော့ lipoprotein ထဲမှာ not only LDL နော် LDL မဟုတ်ပါဒီ lipoprotein ထဲမှာ not only cholesterol triglyceride လည်းပါတယ်နော်အဲ့တော့အပို B protein ရဲ့အပို B molecule ရဲ့ triglyceride ရဲ့ cholesterol ရဲ့သုံးခုကိုပေါင်းပြီးတော့သူက liver ကနေပြီးတော့ lipoprotein ဆိုပြီးတော့ထုတ်လိုက်တာအဲ့ဒီထုတ်လိုက်တဲ့ lipoprotein က blood ထဲကိုရောက်သွားတဲ့အခါကျတော့ blood ထဲကိုရောက်တဲ့အခါမှာအဲ့ very low density lipoprotein တွေက triglyceride တွေကထွက်သွားတယ်အကုန်တော့မထွက်ဘူး triglyceride တွေကရှိနေသေးတယ်နော်အဲ့ရနေပြီးတော့သူက very low density lipoprotein remnant ဆိုတာဖြစ်သွားတယ်နော်အဲ့ရနေပြီးတော့တချို့ triglyceride တွေကထွက်သွားတဲ့အခါကျတော့ low density lipoprotein ဆိုတာဖြစ်သွားတယ်ဒါပေမဲ့ no triglyceride တွေအကုန်ထွက်သွားတာမဟုတ် triglyceride တွေကဒီထဲမှာပါနေတယ်အဲ့စောစောပြောတဲ့ remnant of LDL နဲ့ LDL တွေကစောစောပြောတဲ့ endothelium တွေကို invade လုပ်လိုက်တယ်တဲ့အတွက်ကြောင့်မလို့စောစောက foam cell ဖြစ်တယ် inflammatory marker တွေထွက်တယ် fibrosis ဖြစ်တယ် thrombosis ဖြစ်တဲ့အခါကျတော့ကျွန်တော်တို့က main drug ကတော့ LDL ပဲနော် LDL ပဲဒါမဲ့လို့ဒီ LDL ဆိုတဲ့အထဲမှာ triglyceride ကပါနေတာဆိုတော့ triglyceride များရင်လေ LDL များဖို့ကို contribute လုပ်တယ်ဆိုတော့ကျွန်တော်နားလည်တာက triglyceride ကလည်း one of the risk factor ပဲဒါကြောင့်မလို့ pathogenesis မှာ triglyceride လည်းပါတယ်ဒါကြောင့်မလို့ကျွန်တော်တို့က target က LDL ကိုချတယ်ဆိုပေမဲ့လို့ triglyceride ကိုလည်းတက်နေချတယ်။ guideline ထဲမှာလည်းပြောပါတယ်နော်။ LDL ကို triglyceride LDL ချမယ် triglyceride တိုင်း triglyceride ချတင်တယ် first choice က statin ပဲ။ statin နဲ့မကြမှာ second choice သုံးမယ်။ဆိုတော့အဲ့တော့ triglyceride က pathogenic system မှာလည်းပါတယ်။ triglyceride များတဲ့လူတွေမှာ cardiovascular event rate ကများတယ်။ဒါကြောင့်မလို့LDL ချပြီးရင် triglyceride မကြသေးရင် triglyceride ပါချရမယ် Thank you ပါဆရာ Now question is တခုပေါ့နော် Yes ကုန်သွားပြီလားဟိုကုန်သွားရင်ကျွန်တော်နည်းနည်းလေးဟိုရှင်းညင်တာလေးရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်အကျွေးကြံနေတာပြီးခဲ့တဲ့ဟို session တုန်းကဆရာဦးမင်းစောနဲ့ကျွန်တော်နဲ့နှစ်ဦးပေါ့နော်အဲ့မှာဆွေးနွေးတော့ကတော့questions တချို့ကိုကျွန်တော်တို့ကအချိန်တိုင်းတာရကျွန်တော်တို့ဟို miss out လုပ်ခဲ့ရပါတယ်အဲ့ထဲကတချို့ questions စီးပေါ့နိဒီဟာလေးတွေကျွန်တော်ပြန်ပြီးတော့ဟ
ဆွေးနွေးခြင်းပါတယ်အဲ့တော့ဒီမှာမေးထားတာလေးတစ်ခုကျန်တာက rosuvastatin versus fenofibrate which is better for CVD တဲ့အဲ့တော့ကျွန်တော်မြင်တာပေါ့ဒီအဲ့မေးတဲ့ဆရာဒီနေ့ကျွန်တော်တို့ဒီနေ့ Symposium များတက်နေတယ်ဆိုရင်တော့ဒီနေ့ဆရာဦးမြင့်ဆိုရင်presentation ရဆိုရင်ဒါရှင်းသွားမှာပါเนาะအဲ့တော့ rosuvastatin ရဲ့ role ရှိပါတယ် fenofibrate ကတော့ mainly on the triglyceride ပေါ့အဲ့တော့ကျွန်တော်တို့ကဒီနှစ်ခုကတော့ဘယ်သူကကောင်းတယ်ဆိုတာapple to apple ရှင်းစရာမလိုဘူးလို့ထင်ပါတယ်เนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်ဖြေချင်ပါတယ်နောက်တစ်ခုကတော့အခုဖြေပြီးပါပြီပေါ့ in which stage of CKD should rosuvastatin be avoided အဲ့တော့အဲ့ဒါကတော့ rosuvastatin ကိုကျွန်တော် to my knowledge ပေါ့လေကျွန်တော်တီးမှတ်ထားသလောက်ကတော့ CKD မှာ rosuvastatin ကိုမသုံးအောင်ဘူးတော့မဟုတ် guidelines ရာ stage 3 to 5ပေါ့နော် high risk ထဲမှာဆိုတော့သုံးလို့ရတယ်လို့ပဲကျွန်တော်သိပါတယ်ဆရာဦးမျိုးဆိုများနည်းနည်းဖြည့်ဆွက်ချင်တာမသိဘူးเนาะ CKD မှာ rosuvastatin ဘယ်လိုရှိမလဲပေါ့နော်ဆရာစောစောပြောရခဲ့တဲ့အတိုင်းပါပဲတချို့paper တွေထွက်လာတဲ့အခါကျတော့ rosuvastatin က microalbuminuria ကိုပို့ပြီးတော့များတယ်ပေါ့နော် compared to the statin ဆိုတော့အဲ့တော့ concept က microalbuminuria များရင် renal function deteriorate ဖြစ်တယ်ပေါ့ဆိုပြီးတော့အဲ့လိုမျိုး data တွေ့ထားတယ်ဒါပေမဲ့ကျွန်တော်သိတဲ့လောက်ကတော့ guideline မှာမသုံးပါဘူးလို့တော့ရေးထားတာမရှိဘူးဟုတ်ပါပြီဆရာ thank you ပါဆရာနောက်တစ်ခုမေးထားတာ is there any relation between statin and Alzheimer's တော့ကျွန်တော်လေးလာတလောက်ကတော့ Alzheimer's ကျွန်တော်လည်းပြောနေတာပါသူကလည်း more of the lifestyle related disease ပေါ့လေ happen in the older age ပေါ့တက်ကြီးလာရင် cancer ပိုများလာတယ်ဒီ lifestyle ကအကုန်လုံးကဒီဟာတွေပဲ hypertension တို့ lipidemia hyperlipidemia diabetes နော်ဒီ lifestyle တွေကလည်း Alzheimer component မှာပါပါတယ်အဲ့တော့ statin နဲ့ Alzheimer နဲ့တချို့ papers တွေကတော့ရှိတယ်သို့တော့ statin ကတချို့ memory loss ဖြစ်ပါတယ်ပါညာပေါ့နော်ဒါလေးတွေတော့ကျွန်တော်ဖတ်ဖူးတယ်ပေါ့ဒါပေမဲ့ statin ကြောင့် Alzheimer ဖြစ်တယ်လို့တော့တိုက်ရိုက်မရှိပါဘူးတကယ်တမ်းတော့ Alzheimer disease က more related to the dyslipidemia အဲ့တော့တကယ်တမ်းပြန်ပြီးတော့ beneficially ပြန်ကြည့်ရရင်တော့ statin ကို Alzheimer ဖြစ်ဖို့ကြောက်နေတာထက် statin ကိုသုံးပြီးတော့ lipids ကိုချတာကပေါ့နော် clinically more effective ဖြစ်ပါမယ် Now what is the eldest age for statin statin ရဲ့ eldest age ကျွန်တော်တို့များသောအားဖြင့်တော့ trials တွေကဒီ hypertension trials ပဲဖြစ်ဖြစ် lipid trial ပဲဖြစ်ဖြစ်ပါ trials တွေတော်တော်များများသောအားဖြင့်တက်ကြီးတဲ့လူတွေကိုနည်းနည်းခြံကြရတယ်ပေါ့နော်ခြံကြတော့အရင်တော့ evidence တွေကတော့တက်ကြီးတဲ့လူတွေဆိုရင်နည်းနည်းလေး cautious ဖြစ်တယ်တချို့တွေက data တွေမပြည့်စုံဘူး hypertension မှာလည်းဒီလိုပဲတွေ့ရတယ်ဒါပေမဲ့နောက်ပိုင်းကျတော့ trials တွေထဲမှာဒီ elderly population လည်းများလာတော့ဒီကပါလာတော့ data တွေရတော့ guidelines တွေထဲမှာပါပါတယ်ကျွန်တော်သိထားသလောက်ကတော့ eldest age တော့မရှိဘူး before 75တဲ့ငယ်တယ်ပေါ့နော်ဒီ age group ကတော့ the same as the young age ဆရာတို့ risk stratify လုပ်ပြီးတော့ statin indicate ဖြစ်တယ်ဆိုရင် statin indication တိုင်းသွားမယ်ပေါ့နော်အဲ့တော့ဘာမှထူးခြားမှုမရှိပါဘူးအဲ့တော့85နှစ်ကျော်ရင်တော့ဘာလဲနဲ့စဉ်းစားရလဲဆိုတော့ဒီ age group ကတော့ comorbid conditions တွေများတယ်ပေါ့နော်အဲ့တော့ဆရာတို့ statin ကိုသုံးတဲ့အခါမှာ dose လေးတွေကို low dose လေးသုံးပြီးတော့မှဖြည်းဖြည်းincrease လုပ်သွားတယ်ပေါ့နော်ဒါကတော့ဒီ geriatric principle ကများသောအားဖြင့်ဒီတိုင်းပါပဲ start slow go slow ပေါ့နော်ဒီဟာကိုသွားပါတယ်အဲ့တော့ eldest age ရလို့တော့မရှိပါဘူးပေးလို့ရပါတယ်နော်ဆေးတွေများတော့ drug interaction တွေရတတ်တယ်ပေါ့နော်ဒါလေးတွေကိုသတိထားဖို့လိုပါတယ်ဆိုတာကျွန်တော်ဒီကနေပြန်ပြီးတော့ဖြည့်ချင်ပါတယ်နောက်တစ်ခုကတော့အဲ့ဒါလေးတခုကတော့နည်းနည်းကောင်းတော့ကျွန်တော်ဆွေးနွေးကြပါတယ်ကိုဆရာဦးမြင့်စိုးဝင်းကိုလည်းဖိတ်ခေါ်ပါတယ်ဘာလို့လဲဆိုဒီနေရာကျွန်တော်တို့လည်းသိအများကြီးမသိဘူးပေါ့အဲ့တော့ cholesterol ကကျသွားပြီဆိုရင်လည်းဆက်ပြီးတော့တောက်ဖို့လိုလားပေါ့နော်အဲ့တော့ဒီ statin တရားမေးထားတယ်နော် so နောက်တစ်ခုကဒီခါလေးဆက်မိတာ if cholesterol touch normal range is it possible to continue alternate day အဲ့တော့ high risk သမားတွေကတော့ဒီနေ့ဆရာဦးမြင့်စိုးဝင်းပြောတဲ့အထဲမှာတော့ဒီ statin ကတော့ရက်လို့တော့မဖြစ်နိုင်ပါဘူးเนาะဒီကတော့သူ့ target ကိုသွားရမယ်ပေါ့
general primary prevention မှာကျွန်တော်တို့သိတာတနည်းအားပြောခဲ့တာကျွန်တော်လည်းဆွေးနွေးခဲ့ပါတယ် alternate day twice daily thrice daily တချို့ effective ဖြစ်တယ်လို့ပြောကြပါတယ်ဒါပေမဲ့ဒီ high risk ပေါ့နော်ဒါကကျွန်တော်တို့ primary prevention ကကျွန်တော်တို့ကြည့်တဲ့လူနာပိုင်းပေါ့နော်ဒါပေမဲ့ဆရာဦးမြင့်စိုးဝင်းတို့လူနာပိုင်းကတော့ဒါတော့ဒီ alternate day သွားလို့ရတယ်မရဘူးဆိုတာတော့ဒါဆရာဦးမြင့်စိုးဝင်းဆွေးနွေးပြပါခင်ဗျာစောစောကဟိုလေအသက်နဲ့ပတ်သက်လို့အဲ့ဒါလေးအရင်ကျွန်တော်ပြန်ပြီးပြောအောင်အဲ့တော့ဒီအသက်နဲ့ဖြတ်ထားတာက ACC guideline မှာဒီ statin therapy ကိုသူကဘယ်လိုခွဲထားလဲဆိုတော့အဲ့တော့ patient က very high risk ဆိုတာ MI ရထားတယ် stroke ရထားတယ်เนาะ risk factor တွေအများကြီးရှိတယ်ဆိုရင်ဒီဟာ very high risk ထဲမှာပါတယ်အဲ့တော့ very high risk patient ဆိုရင် whatever the age သူကတော့ high intensity statin ပေးမယ် very high intensity statin ပေးမယ်ပြီးရင်တစ်ဖက်ကနေပြီးတော့ cholesterol ကျလားမကျလား monitor လုပ်ထားမယ်တစ်ဖက်ကနေပြီးတော့ patient က tolerance လုပ်နိုင်လားမလုပ်နိုင်လား monitor လုပ်ထားမယ်เนาะအဲ့လို monitor လုပ်လို့ patient က tolerance လုပ်နိုင်တယ်เนาะ side effect မရဘူး target ကိုရောက်တယ်ဆိုရင် continue same dose เนาะတကယ်လို့ patient က tolerance မလုပ်နိုင်ဘူးဆိုရင်တော့စောစောပြောလို့ side effect ရှိတယ်ပေါ့เนาะ side effect ရှိရင်စောစောတကယ်တော့ side effect ကနည်းပါတယ် statin itself ကြောင့်လည်းတခြား factor တွေကြောင့်ဖြစ်နိုင်တယ်เนาะဆိုတော့စောစောပြောလို့ liver ကို check လုပ်မယ်เนาะ CKMB set လုပ် check လုပ်မယ်เนาะအဲ့လိုမျိုး check လုပ်ပြီးတော့ patient ကလည်းတကယ်လည်း intolerance ဖြစ်တယ်ဆိုရင်တော့ side effect တွေရတယ်ဆိုရင်တော့ statin ကို short ပြီးတော့သုံးလို့ရတယ်เนาะဒီသူ ACC guideline ထဲမှာလည်းသူက alternate တွေပေးလို့ရတယ်ဒါပေမဲ့အဲ့လို short လိုက်လို့ရှိရင် target မရတော့ကျွန်တော်တို့ target ကိုရကြတယ်ဒါကြောင့်မလို့ဆိုတော့ second line drug တွေပေါ်လာတာဆိုတော့ statin high dose ကို patient က tolerance မလုပ်နိုင် statin dose ကို short မယ် dose ကို short မယ်မရရင် frequency ကို short မယ် alternate တွေဘာလို့ဖြစ်သွားမယ် plus non statin treatment နဲ့ act လုပ်ရမယ် acetaminophen ပေးရမယ်နော်ဒါဆောစောပြောတဲ့ statin နောက်တစ်ခုက very high risk မဟုတ်ဘဲနဲ့ high risk ဆိုရင်တော့ high risk ဆိုတာဆောစော AMI မဟုတ်ဘူးပေါ့နော် AMI မဟုတ်ဘူး risk factor တွေမများဘူးဆိုရင်တော့အဲ့လူတွေမှာကျတော့သူကအသက်နဲ့ဖြတ်လိုက်တယ်ဆရာဦးမြင့်ပြောသလို ACC guideline မှာအသက်85နှစ်အောက်လား85နှစ်အထက်လားအဲ့တော့85နှစ်အထက်ဆိုရင်တော့စောစော very high risk လို့ပဲ high statin ပဲသုံးမယ်အဲ့ဒါက class 1 recommendation ဒါပေမဲ့အသက်85နှစ်ကျော်ရင်တော့သူ high statin နဲ့မစားတော့သူ့မှာကျတော့ intermediate နဲ့ပဲစားတယ် intermediate စားပြီးတော့ side effect ရလားမရလား patient က tolerance လုပ်နိုင်လားမလုပ်နိုင်လားအဲ့ဒါ treatment recommendation က class 2 ဖြစ်သွားပြီ1မဟုတ်တော့ဆိုတော့ recommendation ကနည်းနည်းနှိပ်သွားပါနော်ဆိုတော့အဲ့တော့ပြောချင်တာက very high risk we want to start with the high intensity statin and we monitor the side effect if patient can tolerate we're going to continue high statin if cannot tolerate we're going to reduce the dose after reducing the dose if we not reach the target we're going to add the non-statin high risk very high risk very high risk မဟုတ်ဘူးရိုးရိုး high risk ပဲဆိုရင်တော့အသက်ငယ်တဲ့လူ less than 75 high statin therapy more than 75 intermediate statin therapy and then we monitor the patient tolerance whether we reach the target or not နော်အဲ့ဒါပဲနောက်တစ်ခုက statin target ရောက်သွားပြီ target ရောက်သွားလို့ရှိရင်ကျွန်တော်ဆေးကို short လို့ရမလားဘာဖြစ်လို့ကျွန်တော်ပတ်စံကုန်တာဟုတ်နော်ဆိုတော့ patient က guideline ထဲမှာတော့ပတ်စံကုန်လို့ short တယ်ဆိုတာတခါမှမပါဘူးနော် guideline ထဲမှာတော့ target ကိုရအောင်ပေးမယ် high statin ပေးမယ်နော်တကယ်လို့ဒါ intolerance ဖြစ်မှ side effect ရမှာ dose ကို short တယ်နော်ဘယ်လောက်ကြာပေးရမလဲ so far we don't know နော်အခုထိတော့3 year 5 year follow up လုပ်တယ် high statin ပေးထားတယ် effective ဖြစ်တယ်နော်ဒါပေမဲ့အဲ့ patient တွေကိုဖြတ်ပြီးတော့ဘယ်လိုနေလဲဆိုပြီးတခုမှ study မလုပ်ထားဘူးဆိုတော့ဖြတ်လိုက်ရမလားဆိုရင် evidence တော့မရှိဘူးအဲ့ဒါ problem ပေါ့အဲ့ဒါအမေးခံရတဲ့ question ပဲ
ကိုယ်သာဖြစ်ရင်တော့တောက်နေရမှာတကယ်တမ်းကတော့လေ statin ကတော့ဒီဟိုတောက်သူကတော့ကျွန်တော်တို့သိတာပေါ့လေဒီ atherosclerotic plaque ပေါ့နော်ဒီ plaque ကြီးရှိနေဦးမှာဆိုတော့ဟို blood LDL lowering effect တခုတည်းမဟုတ်ဘူးပေါ့နော် statin က it's also effect on the atherosclerotic plaque ပေါ့အဲ့တော့ဟိုကျွန်တော်ကတော့ဟိုမြင်လာတော့လေ continue လုပ်ထားတာပိုကောင်းတယ်ဒီဟာရပ်ဖို့လဲ guideline စီကပြောတာမတွေ့ရပါဘူးเนาะအဲ့ဒါလေး Now when we should check lipid profile again after the start of statin ဆရာမြင့်ဆိုရင်ပြောသွားပါပြီတလပေါ့เนาะ4 plus or minus 2 weeks ဆိုရင်စပြီးတော့ check လုပ်လို့ရတယ်နောက်ဒါပေမဲ့အဲ့မှာတော့ဒီနေ့ပြောတဲ့ high risk တွေဆိုရင်တော့ဒီတက်စောပြီးတော့check လုပ်လေရတယ်ပေါ့နော်ဒါပေမဲ့များသောအားဖြင့်တော့ statin treatment က4 weeks 6 weeks လောက်မှ action က maximum action ရတယ်လို့ကျွန်တော်သိထားပါတယ်အဲ့ဒါတော့ကျွန်တော်ပဲဖြေလိုက်ပါမယ်ဟိုလွဲတာတွေဆိုရင်ကျွန်တော်ဖြေလိုက်ပြီးတော့နည်းနည်းခက်တာဆိုရင်တော့ဆရာဦးမြင့်ဆိုဝင်ပဲနော်နောက်တစ်ခုကwhich dose of statin to be started on 45-year-old average body man, average weight man with type 2 diabetes mellitus with moderate to severe dyslipidemia and mild hypertension who is the smoker. Say later dyslipidemia moderate to severe and type 2 DM ရှိတယ်ပေါ့နော်အဲ့တော့ average for overweight တော့မဖြစ်ဘူးပေါ့အဲ့ဒါဆရာမြင့်ဆိုရင်များဖြေပြီးနိုင်မလားမသိဘူးပေါ့နော်ဒီကတော့ဟိုစောစောလို့ကျွန်တော်ပြောတာနောက်ဆုံးတော့ risk calculation တွေကအခြေခံပြီးတော့ပဲသွားမှာပါဒါတွေထည့်တွေ့ရမှာဆရာပဲ tools နဲ့များ statin suggest လုပ်ပါတယ်ဆရာအဲ့တော့ diabetes patient ကဘယ် risk မှာပါတယ်ဆိုတာကိုကြည့်ရမှာပေါ့နော်အဲ့တော့ patient က diabetes ရှိတယ် target organ damage ရှိတယ် target organ damage ရှိတယ်ဆိုတော့ microalbuminuria ရှိတယ်ပေါ့နော်နောက်ပြီးတော့ဟို iron complication ရှိရပေါ့အဲ့လို target organ damage ရှိနေတယ်ဆိုရင် or target organ damage မရှိပေမဲ့လို့သူ့မှာ3 major risk factor ရှိနေလို့ရှိရင် very high risk မှာပါတယ်ဆိုတော့စောစောကလူနာကအသက်ကတော့သိပ်မကြီးသေးဘူး diabetic diabetes ဆက်လက်တောက်တယ်cholesterol လည်းများတယ် severe dyslipidemia နဲ့ smoking နဲ့ရှိတယ်ဆိုတော့ hypertension လည်းရှိတယ်ဆိုတော့ risk factor 3ခုဖြစ်နေဆိုတော့ diabetic မှာ risk factor 3ခုရှိရင် very very high risk ပဲ so very very high risk ဆိုရင်သူ့ရဲ့ target ကစောစောပြောတယ် 1.4 LDL က 1.4 ဆိုတဲ့အခါကျတော့သူ့ရဲ့ treatment က high dose statin Thank you ပါဆရာဟို last question ပေါ့ဗျာဆရာတို့ဒီမှာအောင်မေးကြရများရှိပါသေးလားဆရာတို့တခုတက်လာဆရာတန်းထိုက်အောင် Do statin fibrate combination benefit in lipid profile Thank you ပါဆရာlipid profile statin and fibrate combinationဆရာတန်းထိုက်အဲ့တော့ presentation နဲ့မှာပြောခဲ့တယ်ကျွန်တော်တို့က target က LDL cholesterol နော်အဲ့တော့ target က LDL cholesterol cardiovascular disease ရှိတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင် cardiovascular ဖြစ်တော့မယ်ပေါ့နော် high risk ပဲဖြစ်ဖြစ် target က LDL cholesterol နော်ဆိုတော့ LDL cholesterol ကျဖို့က main ဆိုတော့ lipid profile ဖောက်လို့ရှိရင် LDL cholesterol ကျဖို့က main နော်ဒီလို LDL cholesterol ကကျတယ် triglyceride ကမကျသေးဘူးဆိုရင်ဒါ lipid profile မကောင်းသေးဘူးပေါ့နော်ဆိုတော့ LDL cholesterol အပြင်ကျွန်တော်တို့က triglyceride ကိုလည်းချတယ်နော်
Statin is treatment recommendation LDL cholesterol statin beta beta. No? I know general not second the cool egg low so I phenylfibrate egg low. No? So I do statin plus phenylfibrate combination be like LDL cholesterol java. No? So so LDL jame, triglyceride jame, so lipid profile low like no? So LDL net phenylfibrate naku bound lipid profile kaume so naku baume. LDL the Korean lipid profile going LDL the Kuelo. The lipid profile jaro yam JPM wabi, general LDL or triglyceride or biomeso so that you get HDL cholesterol gauna Edariva, Biamio Sinama, no? Not so that HDL and HDL ratio of Blausia, no? The European resolution lipoprotein is Babale, Blausi, but the lipid profiles are Yanjabian. No? Lipid profile Yanjabian, Damelu general working definition, working condition, ADU general Uzabide, ADA being second choice car, triglyceride. So, I know, statin, control plus phenylfibrate. Don't do it. See, I don't have go question cut la mean, no? I near my eco-spend, no? Tiaro di omega 3 fatty acid, eco-spend are two guidelines in my phenylfibrate matoage, rally would recommend low charali or to one, Siarali or Sunilu Yamla, no? You know, alternatives here, Miai, TG's level to our. So, Siami, Legeno Miena, Legeno, Takali General, lipids, statin B lightable. Statin B be a Kajaro, LDR or Java. I mean, TG tell her. I don't really 2 years ago, no? TG tell her, and then there's a with a bar of Pitawa, TG with that general targets are LDS, so we may trying this like a 10 So we need to aim to lower the triglyceride no xiaomi so in pure aro dashin mare triglyceride ko chana kaune dale one of the risk factors for cardiovascular disease eco-spend aro guidelines ere maro pare not just omega 3 fatty acid no fish wine to solura mo one alternative triglyceride lunari treatment period statin fast try no? Pure now to cook below yara, so that 5 weight. 5 weight below yara, now to go so that omega 3 fatty acid below yara. To a dose car or high dose 4,000 BR. So general treatment period yama, the feka benefit go GR, the feka side effect go GR. No? So triglyceride jabo daga general to guideline maro patient statin down there danema triglyceride majabu solution phenylfibrate may be considered Damedo class 1 recommendation mo class 2 be shi no because now to so 3 omega 3 fatty acid ara may be considered in combination with the statin. Tamil class 2 recommendation. The package are side effects in the side effects in the general epidemiology. The omega 3 taudeliri mare AF yare. No? AF yare data retralabi. Omega 3 taudeliri ma AF yare. Tajamu general statin control me not to add this so we may lose the fact benefits to the fact side effects here. Ischemic heart disease are already present. Iboma general statin bio omega 3 be like AF taya di luna bobio so me. So I don't Tajamu recommendation two the one machine no 2 so count tame absolutely count amo. Not who are I will be the patient in the fruit the yard. Who now by Tola. The general practice, you know what, triglyceride day, 5 weight beta, omega 3 beta, which general beta treatment, general be shown about
တချို့ patient တွေက AF ရတယ်သူကသူရလားကိုကြောင့်ရလားမသိဆိုတော့အခုကတော့ benefit ကလည်းအရင်နေတဲ့ခါကျတော့အရင်လို့ triglyceride အများကြီးတက်နေရင်တော့ကျွန်တော်ပေးမယ် triglyceride အများကြီးမတက်ရတော့မပေးဘူးဟိုအရင် guideline ဆိုရင်900ကျော်မှပေးရ triglyceride နောက်ဆိုမပေးဘူးဒါပေမဲ့အခုကတော့နည်းရင်ကောင်းတယ်ဆိုပြီးတော့ treatment recommendation က class 2ပဲရှိတယ် Thank you, Asia. The last question, dear, when should we notice statin associated myositis if we start statin therapy? Should I stop statin? Step by step, during COVID-19 infection, because I think it may aggravate myositis. The CK နဲ့ monitor လုပ်တာဘယ်လိုကြည့်ရမလဲဒါကျွန်တော်ပြောပြီးသားပါပဲပြောပြီးသား CK level ကိုကြည့်ပြီးတော့မှเนาะပြန်ရက်မယ်တကယ်လို့ CK remain elevated ဖြစ်တယ်ဆိုတော့ other causes of myositis ကိုဆက်ကြည့်မယ်မရှိဘူးဆိုရင်ပြန်ပြီးတော့ reintroduce လုပ်မယ်ပေါ့เนาะအဲ့ဒါတော့ကျွန်တော်ပဲဖြတ်လိုက်ပါတော့မယ်အဲ့တော့ကျွန်တော် question စီတော့ကုန်ပါပြီเนาะအဲ့တော့closing session 啦，对吧？把ဆက်လုံးလဲအေးပြော closing session ပါရှင်ဟုတ်successfully accomplished. I would like to thanks all of you who are present here and those who are joining online and who also actively participated in the very lively discussion. Many of the questions raised some of the concern about statin therapy, and it indicates that we all aware of the statin in management of cardiovascular disease and lipid management. My thanks also go to Professor Mien So Win, who presented very well starting from the role of the LDL, natural history of atherosclerosis, and case history, which is a bit complicated, but it is understandable to all of the participants here with the drug treatment regime and how he tried to achieve the target LDL level in these kind of patients, and also some of the updated information on lipids management, and also responding very well to all of the questions which are raised during this symposium. And lastly, but not the least, but I would like to thank Zydus company, and the country manager is physically present here with us. And thank you so much for providing us this very crucial scientific symposium, how we can use the statin effectively for all the benefits of the patients. So I hope this symposium will a lot help all of us in the clinical practice to deal with the dyslipidemia, which I already said that we cannot stay away from the cardiovascular disease and we cannot stay away from the statin. We need to use wisely for all the benefit of the patients. So I think that's my conclusion and closing remarks, and thank you very much all of you again. Thank you so much, Professor Mien, for closing